ဝိသဟရမနတဗမရတိဝဣရိယတောဘောဂတဏိသယံယန္တိဩမိကောဥပဇယတိဘောဂေစိတေဥစ္စာတောကောသဟရမနတသုဆုံးချဖွေလျက်ရှိသောဗမရတိဝပြပရုံကဲ့သို့ဣရိယတောစိပူဇာမိလျက်ရှိသောပုဂ္ဂိုလ်အားဘောဂစီစီဥစ္စာတို့သည်တဏိစေအစုပုံပေါင်းစု၍လာခြင်းသို့ယန္တိရောက်ရှိလာကြလေကုန်၏။ဘုံမိကောဘောဂစီစီဥစ္စာတို့ကိုဣရိယတောချဖွေသူဆောင်လျက်ရှိသောပုဂ္ဂိုလ်သည်ဘုံမိကောဘချက်တောင်းဘောကဲ့သို့ဥပစီယတိသူဆောင်ချဖွေအပ်ပေ၏။ချက်ကိုပုံတုပြားကဲ့သို့စုရမယ်ဆိုတဲ့ရှင်ယုဇကအတိုင်းပေါ့နော်။မြတ်စွာဘုရားဒီကထာလေးဟောထားတယ်ဈေးစဉ်ဥစ္စာတို့ကိုရှားဖွေသူဆောင်နေတဲ့ပုဂ္ဂိုလ်စွာရာများသည်ပန်းဝီကိုစုသုံးပြီးတော့အလွန်များပြတဲ့ကြာကြီးတွေကိုဒဇတ်ဒဇတ်တပြေးပြေးထုတ်လို့နှိုင်းကလေးခြားရတာခြားများသည်တောင်ပေါ်ကြီးတခုဖြစ်ပေါ်လာအောင်တပြေးပြေးစုဆောင်လိုက်သလိုဈေးစဉ်ဥစ္စာကိုသာရှားဖွေသူဆောင်နေတဲ့ပုဂ္ဂိုလ်ဟာလည်းရခဲ့တော့ချက်ခဲ့တော့စိတ်ထားပြီးတော့တစ္ဆတ်တစ္ဆတ်နဲ့စဉ်ဆောင်ရှာဖွေရမယ်ဆိုပြီးတော့ဒီလိုဘုရားဟောထားပါတယ်နော်။ဒါကတော့လောကကြီးပွားရေးနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောကြားတော်မူတဲ့တရားဒေသနာတော်များဖြစ်ပါတယ်။ဒီနေရာမှာအခွင့်အသင့်တော့ဥစ္စာတို့တဲ့ကြောင့်သံဗရာတရား၄ပါးဆိုပြီးတော့မြတ်စွာဘုရားဟောကြားထားတာလည်းရှိပါတယ်နော်။နံပါတ်၁ကဥဋ္ဌာဏသံဗရာဒီဘဥစ္စာရှားဖွေစုဆောင်နေတဲ့ပုဂ္ဂိုလ်သည်ထကြွလုံးလဝရိယနဲ့ပြည့်စုံ啊အဲ့ဒီထကြွလုံးလဝရိယမှာဘာတွေခြံရမှာမလဲလို့မေးတော့အလုတ်ကိုကျွမ်းကျင်လိမ္မာခြင်းဆိုတဲ့ဉာဏ်နဲ့ခြံရ။ဘာဖြစ်လို့လဲလူလောကကဥဌာဏဖလူပဇီဝိကဘုံဖြစ်ပါတယ်။ဥဌာဏဖလူပဇီဝိကဘုံဆိုတာကထကြွလုံးလဝရိယကြောင့်ရရှိနိုင်တဲ့အကျိုးတရားကိုအမိပြုပြီးအသက်မွေးရတဲ့ဘုံဌာဏတစ်ခုဖြစ်တယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့တောင်မြို့မဂ္ဂန္ဒယုံဆရာတော်အကြောင်းနဲ့ဆက်ကြပြီးရေးသားထားတဲ့တဘောသာသနာဆိုတဲ့အစာအုပ်ထဲမှာဒီနေ့ခွန်ကြီးတို့ရဲ့ကျေးဇူးတော်ရင်ဖြစ်တော်မူတဲ့အမိဒိသမဟာရထဂုရုမဇွရင်ဆိုတော့ဘုရားကြီးကတောင်မြို့မဂ္ဂန္ဒယုံအကြောင်းတိုင်ကြွလာတယ်။ကြွလာတဲ့အချိန်ကမှတောင်မြို့မဂ္ဂန္ဒယုံဆိုတော့ဘုရားကြီးကလည်းအဆုံးမဩဝါဒများပေးသနာတော်မူပါဆိုပြီးတော့တန်ခပရိသတ်ကိုစုဆောင်းပြီးတော့ဩဝါဒခံယူပါရဲ့တို့ဩဝါဒခံယူတဲ့ပွဲမှာမစိုးရင်သရောဘုရားကြီးကပါမိရှိတယ်လူဆိုတာအလုလုရတယ်ယဟန်ဆိုတာလည်းအလုလုရတယ်လူလောကကအလုလုမှနေလို့ရတယ်ဘုံဌာဏတကူဖြစ်တယ်ဆိုပြီးအမိရှိတယ်ဘာဥပမာပေးလဲကလေးများဟာမွေးလာတဲ့ကအလုလုရပါတယ်ကလေးဒီမွေးမွေးခြင်းဘာအလုလုရတယ်မိခင်ရဲ့နှုတ်ရည်ကိုတောက်သုံးခြင်းဆိုတဲ့လုပ်ငန်းတစ်ခုကိုစတင်ပြီးအလုပ်လုပ်ရတယ်။မိခင်ရဲ့နှုတ်ရည်ကိုတောက်သုံးခြင်းဆိုတဲ့လုပ်ငန်းတစ်ခုကိုမှဒီကလေးစတင်ပြီးအလုပ်မလုပ်တော့ဘူးဆိုရင်ဒီကလေးအသက်ရှင်မလား။မရှင်ဘူး။အဲ့ဒီပုံအချိန်ခါကစပြီးလူလောကဘဝတက်လျှောက်ဆိုတာအလုပ်လုပ်ရတယ်။လူလဲလူနဲ့တန်တဲ့အလုပ်၊ယဟန်မှယဟန်နဲ့တန်တဲ့အလုပ်လုပ်ရပါတယ်။အလုပ်မလုပ်တဲ့ပုဂ္ဂိုလ်ဒီကြီးပွားတို့တဲ့မှုဆိုတာဖြစ်နိုင်မှာမလား။မဖြစ်နိုင်ဘူး။ဒီတော့လူလောကမှာလူတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုဘုရားဟောထားပါပဲ။ယဟန်ကြရယဟန်နဲ့ပတ်သက်တဲ့လုပ်ငန်းရတဲ့ကဘာတွေလဲ။ဂန္ဓဒူရ၊ဝိပဿနာဒူရလို့ခေါ်ဆိုတဲ့ဒူရနှစ်ပါးတာဝန်ကြီးနှစ်ခုလုပ်ငန်းရခြင်းနှစ်ခုရှိပါတယ်။ပရိယတ်တိလုပ်ငန်းကိစ္စ၊ပฏิပတ်တိလုပ်ငန်းကိစ္စလို့လည်းခေါ်နိုင်ပါတယ်။ဒီလုပ်ငန်းနှစ်ရပ်ကိုစနစ်တကျမပြုတ်စုမပြုတ်ချောင်ကြဘူးဆိုလို့ရှိရင်တို့ယဟန်တော်ဒီသာသနာတော်မှာကြီးပွားတွတ်တဲ့နိုင်တဲ့ယဟန်တော်တပါးဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးနော်ဒါကြောင့်လူလောကဆိုတာကဥဌာဏဘလူပသမိကဘုံထကြလုံးလဝရိယကိုအခြေတည်ပြီးတော့ကြိုးစားအထောက်လို့ရရှိတဲ့အကျိုးတရားတွေကိုအမိပြုတ်ပြီးတော့အသိမှုရတဲ့ဘုံဖြစ်ပါတယ်ငရဲဆိုတဲ့ဘုံမျိုးပေါ့ဒီလိုဘုံတွေကြတော့ကံမကောင်းတဲ့အကုသိုလ်ကံရဲ့အကျိုးတရားကိုတသက်ထိုင်ပြီးတော့ခံစားနေရတဲ့ပုံဖြစ်တယ်။နတ်ပြည်ပြည်မပြည်တွေကြတော့လေကောင်းမှုကုသိုလ်ကံရဲ့အကျိုးတရားတသက်ကိုထိုင်ပြီးတော့ခံစားနေရတဲ့ပုံဖြစ်တယ်။ဒါကြောင့်ဒ
ညီငယ်ဘုံတို့နိုင်ပြီပြမပြီတော့ဆိုရင်ဘုံတွေကတော့ကာမဖလူပဇီဝိကဘုံလို့ခေါ်တယ်။မိမိတို့ပြုစုပြောထောင်တတ်တဲ့ကံရဲ့အကျိုးတရားကိုတသက်ထိုင်ပြီးခံစားနေတဲ့ဘုံပဲ။ဒါတော့ပုဂ္ဂိုလ်တရားကြီးပါချမ်းသာတယ်ဆိုတဲ့နေရာမှာလူပြည်လူလောကကဥဒ္ဒနာဖလူပဇီဝိကဘုံဖြစ်ခြင်းကြောင့်ထန့်ကြွလုံလဝရိယကိုအခြေတည်ပြီးတော့ကြိုးစားရမယ်သဘောရှိ။ရှိလိုက်တဲ့အချိန်ကကြတော့ဒီလိုဆိုရင်ကမ္မပါရဘုရားလို့မင်းစီအရှိပါနော်။ကံဉဝရိယသုံးပါလုံးစုံရမှာဖြစ်ပါတယ်။အတိကပြုစုပြထောင်ခဲ့တဲ့ကံလည်းရှိတယ်။ပြုစုပံမှာကြိုးစားအပ်ထုတ်တဲ့လုံလဝရိယလို့ခေါ်ဆိုအပ်တဲ့ပြုစုပံလုပ်ငန်းကိစ္စကံလည်းရှိတယ်။အဲဒီကံကုမှဉာဏ်ဆိုတဲ့သွမ်းအပ်တကုခြံရံထားခဲ့မယ်ဆိုရင်သူပုဂ္ဂိုလ်ကြီးကြီးပါတွတ်တဲ့နိုင်တဲ့သဘောရှိတယ်။အတိတ်ကပြုစုပြောထောင်ထားတဲ့ကံကအပြော့နေပြီဆိုရင်တော့ပြုစုဘာမှပြုစုပြောထောင်နေတဲ့ထထွက်လုံးလဝရိယအခြေတည်ပြီးပြုစုပြောထောင်လိုက်တဲ့ကံတွေကဉာဏ်ထံခြံရံထားခဲ့မယ်ဆိုရင်အထက်ရောက်တော့အကျိုးပေးပါလေနော်။ဒါကြောင့်အဲဒီလိုအကျိုးပေးနိုင်တဲ့သွားကိုရည်ရွယ်ပြီးတော့ဘုရားရှင်ကဩဒ္ဒဒဝိန္ဒေတေတနာဩဒ္ဒဒထထွက်လုံးလဝရိယရှိတဲ့ပုဂ္ဂိုလ်သည်တဏံစည်းစိမ်ဥစ္စာကိုဝိန္ဒေတေရရှိနိုင်ပါပေ၏။ဒီလိုဟောတာဘာမှမလုပ်ဘူးလူမလုံးလနတ်မမနိုင်ဘူးလုံးလဝရိယရှော့ချတဲ့ပုံကိုယ်တွေကိုနတ်တွေတောင်းမှလိုက်ပြီးမလို့ရသေးလားမရဘူးဒီတော့လုံးလဝရိယနဲ့ထန့်ကြွလုံးလဝရိယနဲ့ပြည့်စုံရမယ်လူမလုံးလနတ်မမဘူးဆိုတာကဇတ်တော်လေးတစ်ခုရှိပါတယ်ယေတိကြီးတစ်ခါကတော့တစ်ခုထဲမှာတရင်သုံးနေတယ်ဒီပါဇက်ကိုအဘိညာဉ်အစရှိတဲ့လောကီအဘိညာဉ်လေးရရှိတော်မူတဲ့သရောကောင်းတူဖြစ်ပါတယ်။သူရည်သေးကြီးကိုလည်းကြားမင်းကလည်းမညာခဏလာပြီးတော့သိက္ခာနေတယ်။သိက္ခာတဲ့အချိန်ခါမှာရည်သေးကြီးသတင်းသုံးရဒေသနဲ့မလမ်းမကတနည်းအားမှာတိုင်းပြည်မနစ်နိုင်ရအတွက်ရှိရခင်ရင်ကျက်ဖို့အတိုင်းစစ်တလင်းခင်းပြီးတော့တိုင်းပြည်တစ်ဖက်နဲ့တစ်ဖက်စစ်ထိုးဖို့သဘောတူညီနေတဲ့တူညီနေကြတဲ့အချိန်ခါမှာဒီမှာခင်းခင်မှာတစ်ဖက်နဲ့တစ်ဖက်ရည်တိကြီးကိုဘသူကနိုင်မလဲဘသူကကျုံမလဲဆိုပြီးတော့သွားပြီးတော့မင်းများလျှောက်ထားကြတယ်။အဲဒီအချိန်ခါမှာတရားမင်းကြီးကလည်းဘယ်ဘက်ကနိုင်လိမ့်မယ်ဆိုပြီးတော့ရည်တိကြီးကိုလျှောက်ထားတဲ့အတွက်ရည်တိကြီးကလည်းမှန်တမ်းထားလိုက်ပါတယ်။နှစ်ဖက်စစ်တီတွေကလာပြီးတော့မင်းများလျှောက်ထားကြတယ်။အေးဘယ်ဘက်ကတော့ကျုံလိမ့်မယ်တစ်ဖက်ကတော့ကျုံလိမ့်မယ်တစ်ဖက်ကနိုင်လိမ့်မယ်ပေါ့။အဲဒီလိုဆိုတဲ့အခါကျတော့နိုင်မယ်ဆိုတဲ့ဘက်ကသူတို့သိဝမ်းသာသွားတယ်။ကျုံးမယ်ဆိုတဲ့ဘက်ကတို့တို့တိတ်တိတ်နဲ့တိုင်မညာကဲတို့ဘယ်နဲ့လုံးလဲစစ်တဲ့တို့ဘက်ကကျုံးမယ်ပြောနေတယ်တို့အညံ့မခံဘူးပြီးတော့ကဲအသေးခံတသားတွေရွေးကြဆိုပြီးတော့ရွေးချင်လိုက်ရှင်မင်းကနေရှိကဥဆောင်တယ်အသေးခံတသားတွေအလုံးရွေးချင်ရွေးချင်ပြီးတဲ့အချိန်ကကျတော့ရတိကြီးကိုတော့ပြီးတော့တို့အကျိုးကြောင့်မင်းများတစ်ယောက်ဖတ်ကြည့်တယ်တပည့်စစ်တွေကနိုင်မယ်ဆိုတော့ဘယ်လိုအကြောင်းတရားတွေကြောင့်နိုင်မလဲလို့မင်းကြည့်တပည့်ရှင်မင်းရဲ့ခြင်းကိုလိုက်ပြီးစောင့်ရှောက်ပေးမဲ့နတ်ကိုမင်းတို့ဘက်ကရှင်မင်းကိုလိုက်ပြီးစောင့်ရှောက်မဲ့နတ်ကသိကြောက်နေတယ်။အဲဒါကြောင့်စောင့်ရှောက်တဲ့နတ်ကကြောက်နေတဲ့အတွက်မင်းတို့ရှင်ထွက်ပြေးလို့ရှင်မင်းတို့ရှင်မင်းရှုံးနေမယ်ကိုဘက်ကဒီလိုအတိပေးတယ်။အတိပေးတော့အဲ့ဒီအသေးကတသားတွေကမလုပ်ကြလဲ။တပည့်ကခြင်းကိုစစ်မထိုးဘူး။အဲ့ဒီရှင်ဘေးမှာစောင့်နေတဲ့နတ်ရှိတယ်လို့အာရုံယူပြီးတော့အဲ့ဒီရှင်ဘေးကိုပဲလေးတွေမြတ်နေတဲ့အသေးခံပြီးတော့တင်းအာနင်းပြီးတော့တိုက်ကြတာ။တိုက်လိုက်တဲ့ကဟိုဘက်ကစောင့်နေတဲ့နတ်ကလည်းကြောက်ပြီးတော့လန့်ပြီးထွက်ပြေးရော။ထွက်ပြေးတော့စောင့်နေတဲ့နတ်လည်းပြေးရောဟိုဘက်ကဆင်းလဲရှုံးပြီးပြေးတော့တာပဲနော်။ဘာဖြစ်လို့လဲဆိုတော့ဟိုတစ်ဖက်ကသူတို့နိုင်မယ်လို့ကြိမ့်သိထားတဲ့အတွက်သူတို့ကလုံးလိုက်ကြိုးစားအထုတ်မှုမရှိဘူး။တစ်ဖက်ကတော့ရှုံးမယ်လို့သိကြနေတဲ့အတွက်တို့ကြိုးစားအထုတ်မှဖြစ်မယ်ဆိုပြီးတော့တအားကြိုးစားကြ။အသိခံပြီးတော့ကြိုးစားတယ်။အဲဒီခါမှအောင်ပွင့်ရတာ။အမွေရတဲ့ကျုံးတဲ့ဘက်ကနေရည်သေးကြီးထန်သွားပြောပြီ။အေးငါလည်းတရားမင်းကြီးပြောလို့ပဲငါလည်းပြောရတာပဲဆိုတော့တရားမင်းကြီးလာတဲ့အခါအညိုကြောင့်မင်းကြီးလည်းတော့အရှင်ဖေဟာတစ်ဖက်ကလုံလဝရိယကျော့ထားတယ်။လူမလုံလာတော့နဲ့လည်းမလို့မရဘူးဆိုပြီးတော့ဆက်ရောက်ထားသွားတယ်နော်။အဲကြောင့်လောကမှာကြီးပါရေးရှားဖွေစုဆောင်နေတဲ့ပုဂ္ဂိုလ်ကြီးကလုံလဝရိယရှိဖို့မလိုဘူးလား။လိုတယ်အဲ့ဒီလုံလဝရိယမှာအသိအလိမ္မာဉာဏ်ပညာလို့ခေါ်ဆိုအပ်တဲ့မိမိလုံရှားဖွေနေတဲ့လုပ်ငန်းရပ်နဲ့ပတ်သက်ပြီးကျွမ်းကျင်လိမ္မာခြင်းဆိုတဲ့ဉာဏ်တစ်ခုခြံရံထားဖို့လိုအပ်တယ်။အ
ဒီဆုံးပံကံလို့ခေါ်ဆိုအပ်တဲ့လုံလဝရိယနဲ့ကြိုးစားအပ်ထုတ်မှုလည်းရှိပြီးကျွမ်းကျင်လိမ္မာမှုဆိုတဲ့ဉာဏ်လည်းရှိပြီးအတိတ်ကကံလေးကလည်းအပိထောက်ပံ့လိုက်မယ်ဆိုလို့ရှိရင်ဘယောကတံပတ်ဒီစိတ်တွေကလည်းပြည့်စုံလာပြီဆိုရင်တော့ဒုပုဂ္ဂိုလ်ကြီးပွားချမ်းသာမယ်ဒါကြောင့်ဥဒ္ဓတဝိန္ဒတိတဏဥဒ္ဓတထကြလုံလဝရိယရှိနေတဲ့ပုဂ္ဂိုလ်သည်တဏ္ဏစည်းစိမ်ဥစ္စာကိုဝိန္ဒတိရရှိနိုင်ပါပေ၏လောကယမတာထကြလုံးလဝရိယရှိတဲ့ပုဂ္ဂိုလ်ကဒီလိုစည်းဝါဥစ္စာရနိုင်သလားဆိုတော့မဟုတ်ပါဘူးလောကုတ္တရာရည်ရမှာလဲဒီတိုင်းပဲနန္ဒဝရိယတတိသမာနိပညာခေါ်တဲ့ဣန္ဒြေ၅ပါးဘော၅ပါးသောဉ္ဇဉ်၅ပါးပြည့်ဝစုံညီနေတဲ့ပုဂ္ဂိုလ်ဒီစည်းစားနေလောကုတ္တရာတရားတို့တရားမြတ်ကိုရနိုင်ပါတယ်အဲ့ဒီသောဉ္ဇဉ်၅ခုထဲမှာဝရိယနဲ့တကုအပါအဝင်မဖြစ်ဘူးလားဖြစ်နေတယ်တဲ့ကြောင့်လုံးလဝရိယဆိုတာရှိဖို့လိုအပ်ပါတယ်နော်နံတခုနံပါတ်2အာရခသံဗရာတဲ့မိမိရှားဖွင့်ရရှိတဲ့ဈီဘဥစ္စာတွေကိုမပြောက်မပြစ်အောင်ဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ထိမ့်သိမ့်စောင့်ရှောက်ရမယ်ဆိုတဲ့ဤစနစ်ကောင်းနေတက်တည်နားလည်ဖို့လိုတယ်ထိမ့်သိမ့်စောင့်ရှောက်တတ်ဖို့လည်းလိုအပ်တယ်ခေဘောနီအမျိုးမျိုးနဲ့ပဲဖြစ်စေရှင်းခင်ဟောဤစနစ်အမျိုးမျိုးနဲ့ပဲဖြစ်စေမိမိတို့ရှားရှားဖွင့်စုဆောင်ထားတဲ့ဤစီးစဉ်ဥစ္စာတို့ကိုယေမိမိခိုးသူဆိုတဲ့မကြည့်မနစ်တဲ့သူဆိုတဲ့ယံသူငါတံတို့ဖြစ်စီလို့မရနိုင်အောင်ထိမ့်သိမ့်စောင့်ရှောက်တတ်တယ်စွန့်အင်ရှိဖို့လိုတယ်အဲ့ဒီလိုထိမ့်သိမ့်စောင့်ရှောက်တဲ့သံဗရာကိုတော့အာရခသံဗရာလို့ခေါ်တယ်နောက်နံပါတ်3ကတော့ကလျာဏမိတ္တတာမိကောင်းဆွေကောင်းရှိဖို့လိုတယ်ဒီဘဥစ္စာတစ်ခုကိုရှားဖွေတဲ့အခါမှာဒီလုံငန်းရက်နဲ့ပတ်သက်ပြီးကြွကျင်အောင်ညွှန်ကြားပြတာကိုကြီးရိုင်းပင်ပိမ့်မဲ့မိကောင်းဆွေကောင်းဆရာကောင်းတမကောင်းဆိုတာလိုအပ်ပါတယ်။သူဆရာကောင်းတမကောင်းမိကောင်းဆွေကောင်းတို့ရဲ့ညွန်ကြားချက်ကိုမူတည်ပြီးတော့မိမိတို့ကကြိုးစားအထောက်တတ်တဲ့ဉာဏ်လေးရှိခဲ့မယ်ဆိုရင်ကြီးပွားနိုင်တယ်။ဒီနေရာမှာအလုံးကြားဖို့ကြလိမ့်မယ်ပါတယ်လေ။ကြွတဲ့တခုအငင်းပြူတယ်ဆိုတဲ့ထုံးလေးပဲ။ဒီနေ့ဘုရားလံဘုံလားကြီးကနန္ဒကိုခါစားဖို့ရအသွာလန့်ခုလာဒီနေရာမှာကြွတဲ့တကောင်တွေ့တော့လက်ကတ်ကိုလှမ်းကြည့်လိုက်တဲ့အခါအော်ဉာဏ်ရှိတဲ့ယောက်ျားဟာဒီကြွတဲ့တခုကိုအရင်ကြွခဲ့မယ်ဆိုရင်ကြီးပွားချမ်းသာနိုင်တယ်လို့ဒီစကားလေးတခွန်ပြောလိုက်။ဘုံနာကြီးကပညာရှိတရားကောင်းဖြစ်တော့ဒီဘုံနာကြီးဟာမတိပဲနဲ့ပြောတာတော့မဟုတ်ဘူးဆိုပြီးအနမ်းမှကြားလိုက်တဲ့ဆင်းရဲသောကလေးသူငယ်တယောက်ကဒီစကားကိုဘုံနာကြီးပြောကြတဲ့စကားကိုယုံကြည်ခြင်းနဲ့မှန်သပြီးတော့ဒီကြွတဲ့လေးကိုသူကအရင်တခုပြုတ်။မိကောင်းဆွေကောင်းကိုအမိပြုတ်ပြီးတော့ဉာဏ်ရှိခဲ့ရင်ကြီးပွားချမ်းသာနိုင်တဲ့ထုံးလေးပါနော်။အမိပြပြီးတော့ဒီကြွက်ကလေးတကောင်ကိုဘာသာလုပ်လိုက်လဲ။ကြောင်စာသွားကြောင်းလိုက်တယ်တွေ့ရတယ်။အဲ့ဒီတွေ့ကိုအခြေတည်ပြီးတော့ရင်းနှီးလိုက်တာလေးလာအတွင်းမှာနှစ်သိန်းကျော်ချမ်းသာကြွယ်ဝတဲ့တထေးတူဖြစ်သွားတယ်နော်။ဒါမိကောင်းဆွေကောင်းတို့ရဲ့ညွန်ကြားချက်ကိုယုံကြည်ချက်တရားတရားအပြည့်အဝဖြင့်ကြိုးစားအထောက်လိုက်လို့လည်းရရှိတဲ့ချမ်းသာဒုက္ခတစ်ခုပဲနော်။နောက်နံပါတ်၄ကတော့သမဇိဝိတာဝင်ငွေနဲ့ထွက်ငွေကိုမျက်မျက်တတ်တတ်သုံးစွဲတတ်တဲ့စွမ်းအားရှိရမယ်ဝင်ငွေကနည်းနေတဲ့ဖွင့်ငွေကများပြီဆိုရင်တော့ဘာဖြစ်မလဲဟမ်မွဲဖို့တာပြင်ပြီးတော့ပဲဟုတ်တယ်မဟုတ်လားရှိနေတဲ့ရှိနေဥစ္စာတွေအကုန်လုံးပြုတ်တော့မယ်ဒါကြောင့်ဘုရားရှင်ပေးထားတဲ့ဤစနစ်ကတော့မိမိကြာပဲစုဆောင်းလို့ရရှိတဲ့ဈီဝဥစ္စာကို၄ပုံပုံလိုက်ပါတဘုံကအကြောင်းကိစ္စရှိတဲ့အချိန်ကာလမှာအသုံးပြုရန်ဆိုတဲ့ဤဝက်ချက်ဖြင့်ညှုံနှံတာတော့ဖို့သိသိတာတဘုံကိုဇာတုံးပါအဲ့ဒီဇာတုံးနဲ့အထက်ကလူပါတန်းပါနှစ်ဘုံကိုတော့ယဉ်ပြီပါဆိုပြီးဒီလိုအကြံဉာဏ်ပေးတာနော်အဲ့ဒါသမသမိတာပဲညီညီမျှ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 တတ်တာဖြစ်အောင်အတမွေးတတ်ခြင်းပဲဒါဥစ္စာစည်းစိမ်ကြီးပွားတွတ်တဲ့ဖို့ရတွတ်တဲ့ဖို့အကြောင်းသံဗရာတရား၄ပါဆိုပြီးတော့မြတ်စွာဘုရားဟောထားတယ်နော်အဲ့ဒီတော့ဒီနေရာမှာဂုဟောနေတာကအနာကုလကမ္မန္တရွေးချယ်ရှုပ်ထွေးတဲ့လုပ်ငန်းရက်တွေမရှိရဘူးအလွတ်တခုကိုပြုတ်လုတဲ့အချိန်ကမှမင်္ဂလာရှိခြင်းတဲ့ပုဂ္ဂိုလ်ကလောကီရေးမှာပဲဖြစ်စေလံကုန်တရာရေးမှာပဲဖြစ်စေလုပ်ငန်းတခုကိုလုပ်ရင်ရွေးချယ်ရှုပ်ထွေးခြင်းကျင့်နေရမယ်တန်တန်ရှင်းရှင်းစနစ်တကျပြုတ်လုတတ်ရမယ်ဒါမှကြီးပွားချမ်းသာနိုင်တယ်လံကုန်တရာဘိမ့်မှာဆိုလို့ရှိရင်တိလကျင့်စဉ်ကိုကျင့်ပြီးစရင်တကယ်စင်စင်ကြဲကြဲနဲ့တန်တန်ရှင်းရှင်းဖြူးဖြူးရှင်းရှင်းဖြစ်ကြပါဦးရောရောကြောက်ရောရောမဖြစ်ပါသေးနဲ့သမာဓိจิตကိုဖြစ်ခြင်းပြီဆိုရင်လည်းတကယ်စင်စင်ကြဲကြဲဖြူးဖြူးရှင်းရှင်းနဲ့ဖြစ်ခြင်းပါ
အောင်မြင်အောင်ကြိုးစားပါ။အိုးရောရောကြောက်ရောရောတွေမဖြစ်စေနဲ့။ဝိညာဉ်ချင်းစဉ်ကိုတကယ်ကြင့်ပြီဆိုလို့ရှိရင်လည်းတကယ်ဖြူးဖြူးစင်စင်နဲ့အတက်တန်းကြက်ကြက်မြင့်မြင့်မြတ်မြတ်ဖြစ်အောင်ဖြစ်ကြပါ။အိုးရောရောကြောက်ရောရောမလုပ်ပါနဲ့နော်။တကယ်လက်တွေ့သီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်တွေကိုရောချက်ရှုပ်ထွေးမှုမရှိပဲဖြူးဖြူးစင်စင်ဖြစ်ကြခဲ့မယ်ဆိုလို့ရှိရင်မိမိတို့မျှော်လင့်တောင့်တနေတဲ့လောကုတ္တရာတရားသူတရားမြတ်ဆိုတာပါရမီအားလျော့စွာရနိုင်ပါလေနော်။အေးအလားတူပဲလောကကြီးပွားရေးမှာလဲလုပ်ငန်းတွေကိုရောချက်ရှုပ်ထွေးအောင်ပြုလုပ်ခဲ့မယ်ဆိုရင်လုပ်ငန်းရဲ့ကြီးပွားတိုးတက်မှုဆိုတာမဖြစ်နိုင်ဘူး။အကယ်ရောချက်ရှုပ်ထွေးမှုမရှိပဲတဏ္ဏချင်းချင်းနဲ့ပြုလို့နိုင်မယ်ဆိုလို့ရှိရင်ရနိုင်တဲ့အကျိုးချမ်းသာဒုက္ခလင်းမျိုးမြတ်စွာဘုရားဟောထားတယ်နော်။ဟောအင်္ဂုတ္တစရုပ်ကနိဗ္ဗာန်မှာမြတ်စွာဘုရားဟောထားပါတယ်။သတ္တရိမာနိကပတိဒုက္ခနိအဓိကမဏိယာနိဒီဟိနာကမ္မဘောဂိနာကာလိနာကာလံတမယေနတမယဥပဒါယ။ဒါကြောကာမဂုဏ်ကိုခံစားနေတဲ့လူသားတို့တင့်တယ်လျော့ပတ်တဲ့တချိန်မှာရတဲ့ရတဲ့တဲ့ချမ်းသာဒုက္ခလင်းမျိုးရှိတယ်ကွယ်။ဘာလင်းမျိုးလဲ။အတ္တိဒုက္ခဘောဂဒုက္ခအနနယဒုက္ခအနဝဇာဒုက္ခ။အတ္တိဒုက္ခရှိတဲ့ချမ်းသာဘောဂဒုက္ခသုံးဆောင်ခံစားရလို့ဖြစ်ပေါ်လာတဲ့ချမ်းသာ။အနနယဒုက္ခကျွေးမီကင်းရှင်းနေတဲ့ချမ်းသာ။အနဝဇာဒုက္ခအပြစ်မရှိတဲ့ချမ်းသာတဲ့။ပေါင်းလိုက်တော့ချမ်းသာဘယ်နှမျိုးလဲ။လင်းမျိုး။လောကမှာကာမဂုဏ်ခံစားနေတဲ့ပုဂ္ဂိုလ်တို့ရရှိနိုင်တဲ့ချမ်းသာလေးမျိုးမြတ်စွာဘုရားဟောတာပါနော်။အဲဒီတော့အဋ္ဌိဒုက္ခရှိတဲ့ချမ်းသာဆိုတာကဘာလဲလို့မေးရင်ကတမင်းသကပတိအဋ္ဌိဒုက္ခဣဒာကပတိကုလဗုဒ္ဓတာဘောဂဟွန်တိဥဒ္ဓနာဝရိယတိကတဘာဟာဘလပရိစီတာတိတဝခိကတမိကဓမ္မလတ္တာကပတိကြောင့်တယကတိအဋ္ဌိဒုက္ခအဋ္ဌိဒုက္ခရှိတဲ့ချမ်းသာဟူ၏ကကတမင်းသအပ္ပဏိဘပတိကြောင့်တယကတိဣဒအီလောက၌ကုလပௌဒတာအမျိုးကောင်းအဘောကဥဌာဏဝရိယကတိကတာထာကြလုံးလဝရိယဖြင့်ရှားဖွင့်၍ရရှိအပ်ကုန်သောဘာဟာဗလပရိစိတာလယုံအာကိုစီပူရှားဖွင့်၍ထာအပ်ကုန်သောဒိဋ္ဌဝခိတာခွေးနေနေကြအောင်ရှာပွေးခဲ့တအကုံတော်ဓမ္မိကတရားနှင့်လျောင်းကြီးကုံတော်ဓမ္မလတ္တတရားတော်နိလဖြင့်ရှာပွေးရရှိတအကုံတော်ဘောဂစီစဉ်တို့သည်ဟွန်တီရှိကြလေကုန်၏ပုဂ္ဂိုလ်တယောက်ဒီဝါရှာတဲ့အပိုင်းလေးမှာဘုရားရှင်ကတော့ဓမ္မိကဓမ္မလတ္တတရားတော်နိလဖြင့်ရှာပွေးရရှိတာကိုဘုရားရှင်ကထိတ်ထိတ်တော်မူပါတယ်နော်အဲဒီလိုတရားတော်နိလံဖြင့်ဒီပါဥစ္စာတွေကိုရှားဖွေးတဲ့အပိုင်းမှာဥဌာဏဝရိယဒီကတထကြွလုံးလဝရိယကိုအခြေတင်ပြီးတော့ရရှိအောင်ရှားဖွေးတယ်။ဘာဟာဗလပရိသိတလယုံအကုအကုတ်ပြီးတော့ရရှိအောင်သူဆောင်ရှားဖွေးတယ်။မေရဝိခိတနဂုကအကျွေချီမကြသည်တိုင်အောင်ကြိုးစားအပ်တော့ပြီးတော့ရှားဖွေးထားတယ်။အဲဒီလိုတရားတော်နိလံဖြင့်ရှားဖွေးထားတဲ့သိတဲ့ဥစ္စာတွေဟာအမျိုးကောင်းသားတို့ရဲ့တန်တမ်းမှသင်္ချာရှိနေပြီဆိုကြသို့သင်္ချာရှိနေတဲ့အချိန်ခါမှာဘာဖြစ်သလဲသောဘောဂမေအတ္တိဥဒ္ဒနာဝရိယတိကတမဟာမလပရိသိတာတိတာဝခိကဓမိကဓမ္မလတ္တာတိအဓိကစတိဒုက္ခအဓိကစတိသောမနာတဣတဥစ္စတိကပတိအတ္တိဒုက္ခသောထအမျိုးကောင်းသားသည်မေင္ကအာဥဒ္ဒနာဝရိယတိကတထကြွလုံလာဝရိယဖြင့်ရှာဖွေ၍ထအကုံသောဘာဟာမလပရိသိတလယုံအကုသိဘူးရှာဖွေ၍ထအကုံသောဒေတာဝခိတချွေးတီတီကြအောင်စူဆောင်ရှာဖွေ၍ထအကုံသောဓမီကတရားနေလျောညီကုံသောဓမ္မလတ္တတရားတော်နိလံဖြင့်ရှာဖွေသဖြင့်ယတိအကုံသောဘောဂစီစဉ်ဥစ္စာတို့သည်အတ္တိရှိကြလေကုန်၏ဣတိဤသောလျှင်ဝိတကင်တတကြံစီစိတ်ကုမိတဲ့ပုဂ္ဂိုလ်ရဲ့တန်တန်၌ဒုက္ခချမ်းသာဒုက္ခကိုအဓိကစိတ္တိရရှိနိုင်ပါ၏။သောမနတာနှစ်သက်ဝံမြောက်ခြင်းသောမနတာတရားကိုအဓိကစိတ္တိရရှိနိုင်ပါ၏။ကပတိကြောင့်တည်းကကြီးဤကဤကဲ့သို့သောချမ်းသာဒုက္ခနှစ်သက်ဝံမြောက်ခြင်းသောမနတာတရားကိုအဋ္ဌိဒုက္ခအဋ္ဌိဒုက္ခဟူ၍ဟောတည်းခေါ်ဆိုအပ်ပါ၏။မိမိမှာရှိတဲ့ဥစ္စာတွေတရားတော်နိလံဖြင့်ကြိုးစားအပ်ထုတ်ပြီးရှားခွေလိုက်တဲ့အခါရရှိပြီ။ငါမှဒီစဉ်ကြီးဒီလောက်တော့ရရှိလေပေါ့ဆိုပြီးပြန်စဉ်းစားလိုက်တဲ့အချိန်ခါမှာဒ
So, since I also did Yajimugo, a cheap can be a chanda, duga, deco, tobogo, dandama, people, malanemula, people lare. Meaning, Jabulo, Yajilaga, Zine, Ozadi, but Jambi, I own you, Yujilaga, a tingaman, did that one young woman at the Yadi, let's say, people, malabula, people lare. Any of people lare, chanda, duga, muguro, aji, duga, lo, corre. Taga, no? So, yeah, a question, whatever.The Minga, the Malada, the other Nilanti, Jabu Yashi, Dinja, Osari, Nilo Hotter. Maliana Nilanti, Jabu Yashi, Dinja, Osaku, Jambido, Ayo Yujiva, Dilo Chanda, Dukam, Yahi Bamla, Miahemu, Dandriti, no? Nadako Boga Duka, number ne. Those on Kanzajin, John People, Lad, Chanda Duka, Bale, Ida Gabadi Gula, Bodo, Otana, Uriya Digati, Bogati, Bahabala Brisi, the Dawakati, the Migati, the Malati, he prebongsati, Onya Nisa Grodi, Gabadi, Jonayagaji, Ida Ilogana Gula, Bodo, Amyogandadi, Otana, Uriya Digati, he Taja Lola, Uriya, Susan Shafu, Tahagono.Bahabala Brisi de Hilayo Ago, Sibu Shapu Yeta Agondo. Big Dawaki, the Intrinity Ninja on Shapu Yeta Agondo. Tamiga Hidia Nislion Ninja Gondo. Tamala de Hidia Doni Lampi. Tamala de Hidia Doni Lampi, Shapu Yaki Agondo. Boga he sees the Ozado Gobri, Boga de Dongo Kanzayuni. Bunya Nisa Gongo Gudodo Goleve Grati, Pilo Yenivi.ဒီလောကမှာအမျိုးကောင်းသားတို့ကထန်ထွက်လုံလဝရိယကိုအခြေခံပြီးတော့လေယုံအားကိုပြီးတော့ချွေးနေနေကြအောင်ရှာဖွေထပ်အပ်တဲ့စီးတဲ့ဥစ္စာတွေရှိတယ်။အဲဒီတရားတော်နိလန့်ဖြင့်ရှာဖွေထပ်အပ်တဲ့တရားတော်တရားနဲ့လေယုံညီနေတဲ့ဒီစီးတဲ့ဥစ္စာတွေကိုမိမိကသုံးဆောင်ခံစားတယ်။အဲဒီလိုသုံးဆောင်ခံစားရုံနဲ့မကဘူး။ဒီစီးတဲ့ဥစ္စာတွေကိုအခြေတည်ပြီးတော့ကောင်းမှုကုသိုလ်တွေလည်းပြုတယ်။ဒီစီးတဲ့ဥစ္စာတွေနဲ့ကောင်းမှုကုသိုလ်အမျိုးမျိုးလည်းပြုတယ်။ယူလိုက်တဲ့အချိန်ကမှဗာပြစ်လာတဲ့။သောဥဒ္ဒနာဝရိယတိကတိဟိဘောဂိဟိဘာဘလပရိသိတိဟိသေတဝခေတိဟိဓမိကေဟိဓမ္မလတ်တိဟိ။ပရိဂုံဇာမိပုညာနိသကရောမိတိအနိကိသတိဒုက္ခအနိကိသတိသောမနတဣတဝုသတိကပတိဘောဂဒုက္ခ။သောထုရောက်ကြသည်ဥဒ္ဒနာဝရိယတိကတိဟိထာကြွလုံးသောဝရိယဖြင့်ရှိပုံချဖွင့်၍ထာအကုန်သောဘာမလာပရိသိတေလေယောအာဂောစီစုဆောင်ချပွင့်၍ထာအကုံသောသီလဝခိတေဟိသွေးနေတိကြောင်းချပွင့်၍ထာအကုံသောဓမိကေဟိတရားနှင့်လျောင်းကြီးချကုံသောဓမ္မလက်တိဟိတရားသောနိလံဖြင့်ချပွင့်သည်ဖြင့်ရရှိအကုံသောဘောဂေဟိစီတဲ့ဥစ္စာတို့ကိုဟံငါတိပရိဘုံသာမိသုံးဆောင်၍နေရပေ၏ဘုံညာနိသာကောင်းမှုကုသိုလ်တို့ကိုလည်းပဲကြောင်းပြီးပြုလုပ်၍နေရပေ၏ဤဒီဤသို့လျင်စိတ္တတ္တကျမ်းစီစေကုနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာ၌ဒုက္ခချမ်းသာဒုက္ခကိုအဓိကစေတိရရှိနိုင်ပါ၏။သောမနတ္တနှစ်တဝံမြောင်းခြင်းသောမနတ္တတရားကိုအဓိကစေတိရရှိနိုင်ပါ၏။ဘာမဏိကြောင့်တရားကားရှိဤဒံဤကဲ့သို့သောချမ်းသာဒုက္ခမျိုးကိုဘောဂဒုက္ခဘောဂဒုက္ခဟု၍ဟုတ်တည်းခေါ်ဆိုအပ်ပါ၏။ထာဝရလုံလဝရိယကိုအခြေတည်ပြီးလယုံအားကိုဖြင့်ချွေးချင်းတိကြအောင်ရဝေထပ်အပ်တဲ့ဒီစဉ်ဥစ္စာတွေရှိတယ်။ဒီစဉ်တဲ့ဥစ္စာတွေဟာတရားတော်နိလံဖြင့်ရဝေထပ်တဲ့တရားနဲ့လယုံညီနေတဲ့ဒီစဉ်ဥစ္စာတွေလည်းဖြစ်တယ်။အဲဒီဒီစဉ်ဥစ္စာတွေကိုမိမိကိုယ်တိုင်သုံးဆောင်ခံစားတယ်။ဒီစဉ်တဲ့ဥစ္စာတွေကိုအခြေတည်ပြီးတော့ကောင်းမှုကုသိုလ်အမျိုးမျိုးတွေကိုလည်းပြုလုပ်တယ်။အဲဒီအချိန်ခါမှာငါဒီစီးတဲ့ဥစ္စာတွေကိုသုံးဆောင်ခံစားရပြီပေါ့ဆိုပြီးတော့ပြန်စဉ်းစားလိုက်တဲ့အခါမှာသုံးဆောင်ခံစားရခြင်းကြီးဟုသောအကြောင်းကြောင့်လည်းချမ်းသာဒုက္ခမဖြစ်ဘူးလားဖြစ်တယ်။ကာမဂုဏ်တွေကိုပြုလိုက်ပြီဤမိသောကာမဂုဏ်တို့ကိုတော့ဤမိသောဒါနတွေကိုတော့ငါပြုခဲ့ပြီပြီဆိုပြီးတော့ပြန်ပြီးစဉ်းစားလိုက်တဲ့အချိန်ခါမှာလည်းချမ်းသာဒုက္ခမဖြစ်ဘူးလားဖြစ်တယ်။ကာမဂုဏ်တို့ပြုနေခြင်းအချိန်ခါမှာလည်းဝန်သာတဲ့ချမ်းသာဒုက္ခတွေဖြစ်မနေဘူးလားဖြစ်နေတယ်နော်အဲဒီလိုချမ်းသာဒုက္ခမျိုးကိုဘောဂဒုက္ခဒီစိဥ္ဇာတို့ကိုသုံးဆောင်ခံစားခြင်းကြောင့်ရရှိလာတဲ့ချမ်းသာဒုက္ခလို့ခေါ်တယ်နော်အဲဒီဒုက္ခမျိုးဟာတန်ဖိုးရှိပါတယ်နော်ဘယ်လိုတန်ဖိုးရှိလဲဒေဂဏိကလရောက်ပြီဆိုကြပါစို့ဒီလိုကောင်းမှုကုသိုလ်ကံတစ်ခုကအကျိုးပေးတော်မယ်ဆိုရင်ဒေဂဏိကလမှာမဖြစ်လာကြလေ
အကျိုးပေးမဲ့ကံရဲ့စွန့်ရင်တတ်ဒီကြောင့်နမိတ်တွေထင်လာတတ်ပါတယ်နော်ဘယ်ပုံဘယ်ပန်းဘယ်နည်းအားဖြင့်ဒီနမိတ်တွေထင်လဲဥပမာဘုရားကိုစီမီလှုပ်ခဲ့တယ်ဆိုကြပါစို့စီမီလှုပ်တဲ့ပုံစံခဲ့တဲ့ကံလေးကအကျိုးပေးတော့မယ်ဆိုရင်ဒီကံကြီးကလာမှဒီစီမီတွေကိုသီရီတော်အတပတ်လှူတတ်နေတဲ့အာယုံနမိတ်တွေပြန်ပြီးတော့ထင်နေတဲ့ဒီတန်ဃာတော်များကိုတန်ဃာလှုပ်ခဲ့တယ်ဆိုကြပါစို့ဒီတန်ဃာနေကြီးရဲ့ဖနက်တွေလှုပ်ခဲ့တဲ့ကံတွေကအကျိုးပေးရမယ်ဆိုရင်ဒီကံကြီးကလာမှဒီကံရဲ့စိုက်ရင်တက်ပြီကြောက်တန်ဃာလှုပ်နေတဲ့ပုံတွေတော့လည်းပြန်ထင်မြင်တင်တတ်တယ်သို့မဟုတ်အတိတ်တစ်ခါပြန်ပြီးတော့တန်ဃာလှုပ်တဲ့ပုံစံချင်းဆိုတဲ့ကောင်းကင်ကုသိုလ်တွေကိုပြုနေတဲ့ပုံတန်တအနေတအဖြစ်နဲ့ဒီကံကြီးကလာမှသင်နေတဲ့အဲ့ဒီအချိန်ကမှဒီကံလေးတွေဟာမိမိအတွက်အလောင်းအာဂုတ်တိတ်တဲ့ကံတစ်ခုဖြစ်မနေဘူးလားဖြစ်နေတယ်။ဒါဘာဖြစ်လို့လဲဆိုတော့တရားတော်ဒီလောက်ဖြင့်ရှားဖွင့်ရရှိတတ်တဲ့ရှင်ရှင်ဥစ္စာတွေကိုမိမိနဲ့သုံးဆောင်တယ်။ကောင်းမှုကုသိုလ်တွေကိုလည်းသင်နေတဲ့ကြပြည့်စုံပြည့်တော်နဲ့ဒီလိုသင်နေတဲ့ကြပြည့်စုံပြည့်တော်ခြင်းကိုဘောဂဒုက္ခလို့ခေါ်တယ်။ဒီဘောဂဒုက္ခကိုအခြေခံပြီးတော့ရရှိတဲ့ချမ်းသာတစ်မျိုးပဲနော်။နောက်တစ်ခုနံပါတ်၃အနနယဒုက္ခကျွေးမရှိရတဲ့ချမ်းသာပဲအဲဒီကျွေးမရှိတဲ့ချမ်းသာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုဟောတာလဲသီတာကဗတိကုလပုဗ္ဗတနာကတ္တိကင်သီတာရိတိအပ္ပဝါဘဟောဝါကဗတိကျောင်းတရကတိဣဒဤလောကထကုလပုဗ္ဗတအမျိုးကောင်းသားသည်ကတ္တစီတစ္ဆုံတခုသောကတ္တစီတစ္ဆုံတရားသောပုဂ္ဂိုလ်အားကင်သီတစ္ဆုံတခုသောအပ္ပဝါနေတိမူလီဖြစ်သောဘဝမြတ်တိမူလီဖြစ်သောကိဉ္စီတစ္ဆောတကုသောဇိဝဥစ္စာကိုနတာရီတိဆောင်းယူ၍ပြည့်ကြမလို့လောကမှာပုဂ္ဂိုလ်တယောက်အမျိုးကောင်းသားတို့ပေါ့နည်းနည်းများများပဲပုဂ္ဂိုလ်မှတွတ်ပြီးကျင်းဆက်နေကြမလို့ဘူးကျင်းဆောင်ယူပြီးပြည့်ကြပြုနေပွဲအကြောင်းမရှိဘူးသောနာကတစီကိဉ္စီဓာရီမိအဘဝဘုံဝါတိစိအတိကဲဆက်ဒီဒုက္ခသောတို့ပုဂ္ဂိုလ်တိဟံဃာတိကတ္တစီတောတရားသောပုဂ္ဂိုလ်ဟာအပ္ပဝနေတိမူရိဖြစ်သောဘုံဝါမြတ်တိမူရိဖြစ်သောကိစ္စသောတကုသောစိပါဥစ္စာကိုနတာရီမိဆောင်ယူ၍ပြည့်ကြမလို့ဝါကျွေးဆက်ရမလို့ဣတိဤသို့လျှင်စိတ်တည်းတတ်တာကြံစည်စေကုနေတဲ့ပုဂ္ဂိုလ်ရဲ့သန္တာ၌ဒုက္ခခြင်းသာဒုက္ခကိုအတိကိစ္စတိရရှိနိုင်ပါ၏။သောမနတနှစ်တဝမြောင်းခြင်းသောမနတတရားကိုအတိကိစ္စတိရရှိနိုင်ပါ၏။ဤတန်ဤကတောသောခြင်းသာဒုက္ခဤတံဤကတ္တသောခန္ဓာဒုက္ခမျိုးကိုအနန္တယဒုက္ခသိဉ္စီကင်းရှင်းနေတဲ့ခန္ဓာဒုက္ခမျိုးဟူ၍ဟောတိခေါ်သောအပ္ပါမိ။မိမိမှာတွဲချက်เสียဘာမှမရှိဘူး။ပြန်စဉ်းစားလိုက်တဲ့အချိန်ခါမှာလက်တဲ့ဘုံဝမ်းကြောင်းမှုတရားတွေပေါ်လာတယ်။သိဉ္စီကင်းရှင်းခြင်းကြောင့်ဖြစ်ပေါ်လာရတဲ့ခန္ဓာဒုက္ခတစ်မျိုးပဲ။ကျွေးတင်နေပြီဆိုလို့ရှိရင်ကျွေးတင်တဲ့ပုဂ္ဂိုလ်အတွက်မှဘာဖြစ်လဲ။ဒီကြေးလေတော့ငါဆက်ရတော့မယ်ဆိုပြီးတော့အများရန်ပူပန်မှုရဖြစ်မနေရဘူးလားဖြစ်နေရနောက်တစ်ခုကျွေးမဆက်နိုင်တဲ့အတွက်သင်ချင်းရချင်းဆိုတဲ့ဓမ္မရတတရားတွေလည်းသင်ချမဖြစ်ရဘူးလားဖြစ်ရကျွေးချင်းတော့ကျွေးမဆက်အချိန်ကြာတဲ့အချိန်ကမှကျွေးမဆက်နိုင်ခြင်းကြောင့်ကျွေးချင်းတွေရဲ့ကျိန်းမောင်းဆက်ဆုံမှုဆိုတဲ့ဒီအကုဒီရုံရင်းကြတဲ့သဘောတရားတွေကိုလည်းမခံစားရဘူးလားခံစားရအေးဒီတဲ့မှာမနေနိုင်ဘူးဆိုလို့ရှိရင်ကျွေးရှင်တွေကနေကျွေးမရတဲ့အတွက်တရားဆွဲဆိုမယ်ဆိုလို့ရှိရင်လေဥပရေလမ်းကြောင်းအရာမိမိဟာအရေးယူခံရတဲ့အဆင့်အတိဆင်းရဲဒုက္ခမရောက်နိုင်ဘူးလားရောက်နိုင်တယ်ဒါပေမဲ့ကျွေးမီကင်းရှင်နေတဲ့ပုဂ္ဂိုလ်မှာအဲ့ဒီလိုဆင်းရဲဒုက္ခမျိုးတွေရရှိနိုင်အောင်မလားမရတော့ဘူးဒီလိုဆင်းရဲဒုက္ခမရတဲ့အပြင်သို့မှာကျွေးကင်းခြင်းကိုအကြောင်းပြုပြီးတော့ချမ်းသာတဲ့ဝမ်းသာတဲ့ဒုက္ခတွေရရှိနိုင်တယ်အဲ့လိုချမ်းသာတဲ့ဒုက္ခဝမ်းသာတဲ့ဒုက္ခမျိုးကိုတော့အာနနယဒုက္ခလို့ဒီလိုခေါ်ပါလေနော်နောက်တစ်ခုနံပါတ်၄ဒုက္ခကတမေသကပတိအနဝဇ္ဇဒုက္ခဣဒကပတိအရိယတဝကအနဝဇ္ဇေနာကာယကမေနာသမနာကတောဟောတိအနဝဇ္ဇေနာဝစီကမေနာသမနာကတောဟောတိအနဝဇ္ဇေနာမနောကမေနာသမနာကတောဟောတိအဘဒီကြောင့်တရားကကြည့်အနဝဇ္ဇဒုက္ခအပြစ်မရှိတဲ့တဏ္ဍဟူသည်ကရမေသအဘယ်နည်းဘာပတိကြောင့်တရားကကြည့်ဣဒံဤလောက၌အရိယတဝကောအရိယဖြစ်တော်မူသောငါပြည့်စီဤတိပိတဝကသည်အနဝဇ္ဇေနာကာယကမေနအပြစ်မရှိသောကာယကနှင့်သမဏကတောပြည့်စုံ၏
နောဝဇိနာကယကံမိနာအမြင့်မရှိသောကယကံနှင့်သမာနာကတော်ပြုဆောင်သည်ဟောသည်ဖြစ်၏အနောဝဇိနာဝဇိကံမိနာအမြင့်မရှိသောဝဇိကံနှင့်သမာနာကတော်ပြုဆောင်သည်ဟောသည်ဖြစ်၏အနောဝဇိနာမနောကံမိနာအမြင့်မရှိသောမနောကံနှင့်သမာနာကတော်ပြုဆောင်သည်ဟောသည်ဖြစ်၏လောကမှာကြည့်လိုက်မယ်ဆိုရင်ငါဖျားရှင်ရဲ့တပိသာဝကတူအရိယာဖြစ်တော်မူသောငါဖျားရှင်ရဲ့တပိသာဝကတူပြန်ကြည့်လိုက်ပါအပြစ်ကင်းရှင်းနေတဲ့စင်ကြယ်နေတဲ့ကာယကံဒီနဲ့ပြည့်စုံတယ်အပြစ်ကင်းရှင်းနေတဲ့စင်ကြယ်တဲ့ဝစီကံဒီနဲ့လည်းပြည့်စုံတယ်အပြစ်ကင်းရှင်းနေတဲ့စင်ကြယ်တဲ့မနောကံဒီနဲ့လည်းပြည့်စုံနေတယ်ကာယကံစင်ကြယ်မှုရှိတယ်ဝစီကံစင်ကြယ်မှုရှိတယ်မနောကစင်ကြမှုရှိနေပြီနော်တော့အနဝဇံအနဝဇေနမိကယကမိနသမဏကတောအနဝဇေနဝဇိကမိနသမဏကတောအနဝဇေနမနောကမိနသမဏကတောတိအဓိကိစ္စတိဒုက္ခအနိငယ်စတိသမဏတအိတဝုဇ္ဇတိကပတိအနဝဇာဒုက္ခသောထောပုဂ္ဂိုလ်တိဟံနဝဇိနဝဇိကမိနအပြင်ကင်းသောစင်ကြသောဝဇိကနှင့်သမဏကတောပြည့်စုံသည့်အာမိဖြစ်ရပေ၏အနဝဇိနမနောကမိနအပြင်ကင်းသောစင်ကြသောမနောကနှင့်သမဏကတောပြည့်စုံသည့်အာမိဖြစ်ရပေ၏ဣတိဤသောလျှင်ဒုက္ခချမ်းသာဒုက္ခကိုအဓိကစေတိရရှိပေ၏သောမနတနှင့်တဝမြောက်ခြင်းသောမနတတရားကိုအဓိကစေတိရရှိပေ၏ဣဒံဤသန္တာဒုက္ခမြောကိုကပတိကြောင့်ကယကတိဣဒံဤကဲ့သို့သောသန္တာဒုက္ခမြောကိုအနောဇာဒုက္ခအပြည့်ကင်းတဲ့တန်ရှင်းစင်ကြဲတဲ့သန္တာဒုက္ခမြောဟူ၍ဥစ္စတိခေါ်ဆိုအပ်ပါပေ၏ပုဂ္ဂိုလ်တရားပေါ့နော်မိမိကကယကံစင်ကြဲမှုလည်းမရှိဘူးဝဇိကံကစင်ကြဲမှုလည်းမရှိဘူးမနောကံစင်ကြဲမှုကလည်းမရှိဘူးအဲကံစင်ကြမှုမရှိဘဲနဲ့ပစ္စည်းဥစ္စာတွေကိုစုဆောင်ရှာဖွေထားတယ်။ဝစီကံစင်ကြမှုမရှိဘဲပစ္စည်းဥစ္စာတွေကိုစုဆောင်ရှာဖွေထားတယ်။မနောကံစင်ကြမှုမရှိဘဲနဲ့လည်းပစ္စည်းဥစ္စာတွေကိုစုဆောင်ပြီးတော့ရှာဖွေထားပြီ။အဲဒါဒီလိုမစင်မကြဲဘဲနဲ့ရှာဖွေစုဆောင်ထားတဲ့ပစ္စည်းတွေဖြစ်နေမယ်ဆိုရင်အဲဒီပစ္စည်းတွေကိုတတိယတဲ့တတိယတဲ့ထိုရှာဖွေမှုကိုပြည့်တဲ့ပုဂ္ဂိုလ်မှာစိတ်ချမ်းသာမှုဒုက္ခဆိုတာဖြစ်နိုင်ပါမလား။မကြည့်နိုင်ဘူး။အော်ငါဒီလိုခိုးရခိုးပြီးတော့ငါဒီလိုတတ်ပြီးတော့ငါဒီလိုလွတ်ရပြီးတော့ဒီစည်းဝါဥစ္စာတွေငါရှာဖွေထားတာပဲ။ငါဒီလိုဖူသားပြောပြီးတော့ငါဒီလိုဂုဏ်တက်ပြီးတော့ဒီစည်းတဲ့ဥစ္စာတွေရှာဖွေထားတာပဲ။စသည်ဖြင့်မိမိရရှိတဲ့စည်းဝါဥစ္စာတွေကိုပြန်အာရုံယူလိုက်တဲ့အချိန်ခါမှာမတရားသောနည်းလမ်းဖြင့်ရှာဖွေထားတဲ့ဒီစည်းဥစ္စာတွေဖြစ်နေပြီဆိုရင်ဒီဒီစည်းဥစ္စာတွေကိုအချိန်ခံပြီးတော့ဒီပုဂ္ဂိုလ်ရဲ့နန္ဒမှာချမ်းသာမှုဒုက္ခဆိုတဲ့သဘောတရားဖြစ်ပေါ်လာနိုင်ပါမလားမလာနိုင်ဘူးတတိရှိဖို့သိကောင်းတယ်နော်ဒီကဏ္ဍကလမှာသူတို့ကဒုက္ခပြင်းမဲ့တရားတွေဖြစ်နေအဲဒီဥစ္စာစည်းစုံစည်းပါတော့မရှာပါဘူးဒီလိုတို့ကအခုလိုတရားဘာဝနာရင်းကိုကြည့်ဉာဏ်ချုပ်ကိုပေါင်းများအထုတ်နေတဲ့သူတော်ကောင်းတွေဖြစ်ကြပါတယ်ဆိုရင်ကောမိမိတို့သူတော်ကောင်းဘုရားကိုကုလာတဲ့အချင်းကကနေစပြီးတော့ကာယကံစင်ကြမှုရရှိဖို့လိုတယ်ဝစီကံစင်ကြမှုရရှိဖို့လိုတယ်မနောကံသင်ကြမှုတွေလည်းရှိဖို့မလိုဘူးလားလိုရတယ်ဒီကဏ္ဍကလတော့ဖို့တစ်ချိန်ဆိုကြပါစို့တော့ဖို့တညမိမိရဲ့ကာယကံတွေကိုပြန်ပြီးဆက်ဆင့်ကြည့်လိုက်တယ်မိမိရဲ့ကာယကံတွေကလည်းသင်ကြမှုမရှိဘူးမိမိရဲ့ဝစီကံတွေကိုမိမိပြန်ပြီးဆက်ဆင့်ကြည့်လိုက်တယ်ဝစီကံတွေသင်ကြမှုမရှိဘူးဒီတဲ့ငါဖူးသားတွေပြောမိပြီဂုံးတိုက်တဲ့စကားတွေငါပြောမိပြီကျမ်းနဲ့တဲ့စကားတွေငါပြောမိပြီပင်ဖြစ်တဲ့စကားတွေငါပြောမိပြီဆိုပြီးကျန်တတိယလိုက်သိချမ်းသာဖို့ဒုက္ခဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးတတတိရှိဖို့လိုတယ်နော်ငါကွယ်ဒီနေ့ကိုဘလို့ပဲငါဒေါသတကြီးနဲ့ပြောလိုက်ပြီလားငါတော့ပန်းသွားတယ်ဆိုပြီးတော့သိတဲ့မှာသိမချမ်းသာမှုတစ်ခုထက်ပြီးပေါ်မလာနိုင်ဘူးလားပေါ်လာနိုင်နေတဲ့ကြောင့်တတိသိရှိဖို့လိုတယ်ဘယ်ကံစင်ကြမှုတွေအများအားရှိနေဖို့လိုတယ်ဝစီကံစင်ကြမှုတွေအများအားရှိနေဖို့လိုတယ်မနောကံစင်ကြယ်မှုတွေလည်းတအားသမျှအမြဲတမ်းရှိနေဖို့လိုအပ်ပါတယ်။ဘာဖြစ်လို့လဲ။သိခြင်းတရားဆိုတာကနေ့ရက်ညရက်မဟုတ်အချိန်မျိုးသိနိုင်တဲ့သဘောရှိပါတယ်။အဲဒီလိုသိခြင်းပြည့်စုံတဲ့အချိန်ကမှမိမိပြည့်စုံပြောင်းထားတဲ့ကံကြီးကို
ကုသိုလ်ကံပဲဖြစ်ဖြစ်ဒုအကုသိုလ်ကံပဲဖြစ်ဖြစ်ဒုကံဒီကိုယ်တိုင်မိမိကရင်ဝဲပိုက်ကျက်ပြီးတော့ဘဝကိုအဆုံးသတ်မှာဖြစ်တယ်။အဲဒီအချိန်ကမှမတော်တဆမိမိပြုစုပြုထောင်ထားတဲ့အကုသိုလ်ကံတစ်ခုကအမ္မပါဠိတို့လို့ပေါ့နော်။အမ္မပါဠိသီရိမအလောင်းတို့တော့မကောင်းတဲ့ဝစီတွင်းတဲ့တစ်ခုကအကျုပ်ပြဖို့ရအခါခွင့်တက်လာပြီဆိုရင်မိမိတို့အပယ်လေးပေါ်မရောက်နိုင်ဘူးလား။ရောက်နိုင်တယ်။အေးရှင်သာရိပုတ္တရာရှင်မောဂလန်တို့ကိုပြင်ပါတဲ့အရှင်ကောကာလိကတို့လို့မူမမနဲ့ဝစီကံတကုတ်ကနေပြီးတော့အကျိုးပေးဖို့ရအခါခွင့်တင့်လာပြီဆိုလို့ရှိရင်လည်းအပယ်လေးပုံမရောက်နိုင်ဘူးလားရောက်နိုင်လေဒါကြောင့်မိမိရဲ့တည်တဲ့အချိန်ကမှမိမိရဲ့သီလကိုပြန်ပြီးစမ်းသပ်ကြည့်လိုက်တဲ့အချိန်ကမှကာယကံစင်ကြယ်မှုရှိနေဖို့လိုတယ်ဝစီကံစင်ကြယ်မှုတွေရှိနေဖို့လိုတယ်မနောကံစင်ကြယ်မှုတွေရှိနေဖို့လိုပါတယ်အဲဒီလိုစင်ကြယ်နေတဲ့အချိန်ကမှဘဝတကုအဆုံးတတ်ရမယ်ဆိုရင်မိမိရဲ့စင်ကြယ်နေတဲ့ကိုယ်ချင်းသီလတွေကိုအာရုံယူပြီးတော့နိဗ္ဗာန်ကျင်ဝမ်းမြောက်ခြင်းဆိုတဲ့ဒီသဘောတရားတွေချမ်းသာခြင်းဆိုတဲ့ဒုက္ခတရားတွေပေါ်မလာနိုင်ဘူးလားပေါ်လာနိုင်တယ်ဒီနေရာမှာဘုန်းကြီးသတိရတော့ထုံးလင်းတစ်ခုထပ်ပြောပါမယ်နော်ခဏခဏတော့ပြောဖို့ပါတယ်နာဘူးထမှန်မယ်နော်ဘုန်းကြီးတို့ရဲ့သာသနာတော်အတွင်းမှာငါညတအယုံမှာရဟန္တာဖြစ်သွားတယ်မတိတပါချင်းချင်းချာချာရှိခဲ့ဖို့ပါတယ်အပရံပါဠိတော်မှာကတော့ဒိသတိလသမာဓာနိယမတိဆိုပြီးတော့ဒီလိုမှတ်တမ်းတင်ထားဒီမတိအလောင်းကိုပြန်ပြောင်းပြီးစမ်းသပ်ကြည့်လိုက်တဲ့အချိန်ခါမှာလွန်ခဲ့တဲ့တသိန်းချင်းနဲ့ကမ္ဘာတသိန်းချက်ကဆိုကြဆိုနော်လောကမှာလူတို့ရဲ့တက်အနည်းတသိန်းတန်းမှာအနောမတ္တိမြတ်စွာဘုရားပွင့်ထွက်တော်မူခဲ့ပါတယ်ဒီအနောမတ္တိမြတ်စွာဘုရားရဲ့သန္တာတော်ရင်းမှာဒီငုံကောင်းသားလေးကသူများအိမ်မှာလူငှားလုပ်ပြီးတော့အတဲမွေးရတဲ့ဘဝနဲ့ကြီးပြင်းလာခဲ့ရတယ်ဘုရားရှင်ရဲ့သန္တာတော်ရင်းတွင်ဖြစ်နေခြင်းကြောင့်သန္တာတော်ကိုကြည်ညိုနေတဲ့ဒဂါရကမတွေကဘာလို့ကြတယ်လဲဥပုံနေတို့လို့အခါကြီးရည်ကြီးတယ်အဲဒီလိုနေအခါတွေပေါ့လေမိမိတို့စွာအားရှိသမျှမိမိတို့ရဲ့ကြီးစဉ်ဥစ္စာနဲ့ညီပြသမျှအင်အားတွေနဲ့ဘာနေလက်ဆွဲလို့ရှင်မိတွေလက်ဆွဲလို့စွန့်နေလက်ဆွဲလို့အပြောရမကားတွေလက်ဆွဲလို့ရှင်မိကြီးတွေလက်ဆွဲပြီးတော့ကြောက်တော့ကိုသွားကြတယ်တရားနားကြတယ်တရားရင်းပြင်းပြကြကိုဘောင်းများအထုတ်ကြဒီမျိုးကောင်းတော်လေးကသူများအိမ်မှာလူငှားဖြစ်နေတဲ့အတွက်သူများခိုင်းတဲ့အလုတ်တံဝန်နေနဲ့ပြနေတော့ဒီကောင်းမှုကုသိုလ်မျိုးတွေကိုသူဘာမှမလုပ်နိုင်ဘူးမလုပ်နိုင်တော့တနည်းသူကစဉ်းစားတယ်ဘယ်လိုစဉ်းစားလဲငါဒီအတိတ်ဘဝသန္တရာကြောက်ကြောက်မှကောင်းမှုကုသိုလ်ပြုစုပြုထောင်ခြင်းမှုတွေကအာနေခဲ့တယ်ဒီလိုအာနေခဲ့တဲ့အတွက်ဒီဘဝမှာငါစင်ရသားတယောက်လာဖြစ်ရတယ်အကယ်၍ဒီဘဝမှာလည်းငါအာဟုတိတ်တဲ့ကောင်းမှုကုသိုလ်တစ်ခုကိုကြက်ကြက်နက်နက်ထူထောင်မှုမရှိခဲ့ဘူးဆိုရင်အဘယ်သန္ဓရာကြီးကတော့အလွန်စံခါတဲ့ဆင်းရဲဒုက္ခအတိရှိနေတယ်အဘယ်သန္ဓရာကြီးကတော့ငါသိကြနေလိမ့်မယ်ပြီးတော့ဒီလိုဘုရားရှင်သန္ဓရာတော်နဲ့ကြုံကြိတ်ခင်မှာငါဒီအာဂုဋ္ဌိတ်တဲ့ကောင်းမှုကုသိုလ်တစ်ခုကိုတော့ရှင်းဖို့ရှင်းပြလိုက်တယ်သူကဒီလိုစဉ်းစားတယ်အဲ့ဒီစဉ်းစားခံလေးကတရားကြီးတွေကဘာကြီးမှားလားမှန်လားမှန်နေတယ်နော်တတိရှိဖို့ကောင်းတယ်မအိုမီမှာမနာမီမှာမသိမီမှာတော့ကြောက်ပွင့်စုဆောင်နိုင်တဲ့ကံမျိုးဖြစ်ပါလားနော်အဘောဒိတ်ကကံဖြစ်တယ်ဒီတော့သူစဉ်းစားလိုက်တဲ့အချိန်ကမှဒါနသူကပရမစဉ်းစားကြည့်တယ်ငါကသင်္ယတတယောက်ဖြစ်တယ်သူတို့ဘာလို့ငါဒါနမပြုတ်နိုင်ဘူးဒီလပြန်စဉ်းစားကြည့်လိုက်တော့ငါဗတိလတော့ငါတတ်နိုင်တယ်ပြီးတော့ငါဗတိလငါစောင့်သိမယ်ဆိုပြီးတော့သူကဘာလို့တလဲအနောမနာတိဘုရားရှင်ရဲ့လက်ရရအက္ခတဝကဖြစ်တဲ့အချင်းဤတစ်ပတ်မထင်းနဲ့ဒီပါရဲ့နော်အဲ့ဒီအက္ခတဝကမထင်းမြတ်ကြည့်တဲ့အချိန်ကပြီတော့အရှင်ဘုရားတပည့်တော်အားငါဘာတိလရှင်မြင့်မေတ္တာတော်မူပါဆိုပြီးရိုသေစာတယောက်ထားပြီးတော့ငါဘာတိလခံယူဆောက်တည်လိုက်အဲဒီခံယူဆောက်တည်လိုက်တဲ့တိလကိုသူကဘလောက်ဖြည့်ကျင်လိုက်တယ်လဲဆိုတာပေါ့တသိန်းအရင်တသိန်းကလည်းအဲ့ဘက်မှဒီငါဘာတိလကိုတကြီးတကားမှကျိုးအောင်ပေါက်အောင်ပြောက်အောင်ကြားအောင်မလုပ်ခဲ့ဘူးဆိုတော့တိလကိုဥဒေပြီးတော့ဗာရမီဖြည့်ကျင်ခဲ့တဲ့အဲ့ဘက်တိလကိုဥဒေပြီးစကားပြောနေတာပါနော်ဘုရားရှင်ရဲ့သန္တာတော်နဲ့နှစ်ပေါင်းတသိန်းလောက်စုံစည်းခဲ့တဲ့ဒီတော်ကောင်းတို့ဒီသုံးလေးတစ်စုံတော့လည်းမလှုပ်ခဲ့ဘူး။ဒီမိလေးတတိုင်းတော့လည်းမလှုပ်ခဲ့ဘူးဆိုတာတော့ဖြစ်နိုင်ပါမလား။မဖြစ်နိုင်ဘူးနော်။ဒါနာလည်းထိတ်တော့ပြုနိုင်ပါလိမ့်မယ်။သူများလို့အစဉ်တက်မိမိမပြုနိုင်ပေမဲ့လို့သွားလေးလောက်တစ်စုံလောက်တော့လှုပ်ကောင်းလှုပ်နိုင်တယ်။ဒီမိလေးတတိုင်းလောက်တော့လှုပ်ကောင်းလှုပ်နိုင်ခဲ့ပါတယ်။ဘာဖြစ်လို့လဲ။နှစ်ပေါင်းတသိန်းလောက်သူကဒီဘဥစ္စာလည်းသူများထံလုံခတ်လုပ်ပြီးကြာဝေစုဆောင်နေတဲ့ပုဂ္ဂိုလ်တူကဒီလောက်တော့လှုပ်နိုင်ပါလိမ့်မယ်နော်။နောက်တစ်ခုကတော့အာဂုတ္တေကောင်းကုသိုလ်တခုကိုရှင်းပြချပေးတဲ့အပိုင်းမှာအနှစ်တသိန်းကာလပတ်လုံးဒီကံမှမမာတိကျင့်စဉ်ပညာကျင့်စဉ်တွေကိုအမထုတ်ဘူးဆိုတာဖြစ်နေပါမလား
မဖြစ်နိုင်ဘူး။ဘာဖြစ်လို့ပြောနိုင်လဲ။ဒီပြိဿာတိရဓမ္မတန်ကြီးကမတင်ကဥစ္စလိုမြတ်ကြီးရဲ့သာသနာတော်အတွက်မှာပရိဒါမီရာပတ်တဲ့ပရိဒါမီရာဉာဏ်လေးပါးကိုရရှိတော်မူတဲ့သရတော်တူဖြစ်ပါတယ်။ဒီပရိဒါမီရာဉာဏ်လေးပါးကိုရရှိတဲ့ပုဂ္ဂိုလ်ကရှင်းရှင်းပြခြင်းတို့ရဲ့သာသနာတော်အတွက်မှာအနုလောမဉာဏ်ရဲ့အနည်းဖြစ်တဲ့ဘုရုပ်ဘုညာရဲ့အနည်းဖြစ်တဲ့အနုလောမဉာဏ်လို့ခေါ်ဆိုအပ်တဲ့အထွတ်ထိပ်ဆုံးရောက်နေတဲ့သင်္ကာရုပ္ပကဉာဏ်တို့တိုင်အောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေကိုစီးပွားခဲ့ရင်းဆိုတဲ့ပါရမီမျိုးစေကောင်ရှိရမယ်ဆိုပြီးသင်္ကာရတက်ကိုဖော်ပြထားပါတယ်နော်။ဒါကြောင့်ပရိဒါမီရဉာဏ်ကိုရရှိတဲ့တရားကောင်းတွေဒီရှင်းရှင်းပြခြင်းတို့ရဲ့သာသနာတော်အတွက်မှာသင်္ကာရုပ္ပကဉာဏ်တို့တိုင်အောင်သောဝိပဿနာဘာဝနာကမ္မဋ္ဌာန်းတွေနဲ့စီးပွားခဲ့မှုတယ်လို့ဒီလိုယူဆရပါတယ်။ဒါကြောင့်ဒီတရားကောင်းကဒီလကိုခြေတန်းတင်ပြီးဖြစ်ခြင်းခဲ့တဲ့အတွက်သူကတော့ဒီလကိုဥစားပေးပြီးတော့သူ့ရဲ့အတိတ်ဇာတ်ကြောင့်ကိုပြန်ပြောင်းပြီးတော့ယဟန်တော်တွေကိုဟောထားပါတယ်။ဟောထားလိုက်တဲ့အချိန်ကကြတော့ဒီကဏိကာလရောက်လာပြီဆိုကြလို့နော်။ဒီကဏိကာလကြတော့မိမိရဲ့ဒီလတွေကိုမိမိပြန်ပြီးတော့ဆန်းစစ်ကြည့်တယ်။ငါ့ရဲ့ကာယကံစင်ကြဲမှု၊ဝစီကံစင်ကြဲမှု၊မနောကံစင်ကြဲမှုတွေရှိလျက်လားဆိုပြီးတော့ပြန်ဆန်းစစ်ကြည့်လိုက်တဲ့အခါအနေတသိန်းကလပါလုံးမိမိဖြစ်ခြင်းခဲ့တဲ့ဒီလတွေဒီဒီတကံမြတ်ကျိုးမှုပတ်မှုကြောက်မှုကြားမှုမရှိခဲ့ဘူးဆိုတာတွက်ပြလိုက်တော့ဝန်တလိုက်တာအကြည့်အကျေဝန်တနော်အဲ့ဒါမျိုးကိုဘုရားရှင်ကရည်ရွယ်ပြီးတော့အဒီကေသတိဒုက္ခအဒီကေသတိသောမနာတာဒုက္ခစိတ်ချမ်းသာခြင်းဒုက္ခတရားကိုအဒီကေသတိရရှိနိုင်ပါပေ၏သောမနာတာနှင့်တဲ့ဝမ်းမြောက်ခြင်းသောမနာတာတရားကိုအဒီကေသတိရရှိနိုင်ပါပေ၏မိမိပြုစုပြည့်စုံခဲ့တဲ့ကာယကံစင်ကြယ်မှုတွေဝဇိကံစင်ကြယ်မှုတွေမနောကံစင်ကြယ်မှုတွေကိုလှန့်ကြည့်လိုက်ခြင်းတော့ဝန်တာလိုက်တာဒီနေ့တော့အခုပြောရင်တော့မိမိဒီလကုသိုလ်ကိုအာရုံပြုပြန်ပြီးစင်ကြယ်နေတဲ့ကုသိုလ်တော်တွေတက်ခတ်ခတ်ဖြစ်နေအဲ့ဒီကုသိုလ်တော်တွေတက်ခတ်တက်ခတ်ဖြစ်နေတော့မှပြုံးနေဘဝတက်ကိုအဆုံးသတ်လိုက်တယ်မရဏန္တနာသောရဲ့နေရာကိုဒီလနုတ်တိလို့ခေါ်ဆိုအပ်တဲ့မိမိရဲ့ဒီလကုသိုလ်ကိုပြန်စင်ကြယ်နေတဲ့ပြိစ္ဆဝကနာကုသိုလ်တော်တွေကနေရာယူသွားပြီမရောက်တယ်လက်ပြီးရောက်နတ်ပြည်ကနေလူပြည်လူပြည်ကနေနတ်ပြည်သုံးဆန်းကျင်းနေတဲ့ကဘလောက်ကြာတယ်တသိန်းချီနဲ့ကဘာတသိန်းကြာတယ်အပင်လေးပုံကိုတစ်ခါမှမရောက်ခဲ့ရဘူးသူအထုတ်ခဲ့တဲ့ကောင်းမှုတို့ကိုပြန်ကြည့်လိုက်ပါသီလကုသိုလ်တွေကိုစဉ်စဉ်ကျင်းကျင်းနဲ့ဖြစ်ကျင်ခဲ့တာဘလောက်ကြာလဲကဘာပေါင်းနှစ်ပေါင်းတသိန်းကြာဒီနေ့ဒီနေ့မှာတိလကုသိုလ်စေရနာတွေသုတ္တန်နာမှာဘယ်လောက်ဖြစ်မလဲပြန်စဉ်းစားကြည့်နော်အနှစ်တသိန်းအတွင်းမှာတိလကုသိုလ်စေရနာပေါင်းဘယ်လောက်ဖြစ်မလဲပြန်စဉ်းစားကြည့်ပါကုသိုလ်စိတ်စေရနာတစ်ခုတစ်ခုဒီပေါ့သင်အပ်ပြီးဝခဲ့မယ်ဆိုတော့ကျင်ဘဝတစ်ခုကိုပရိသန္တိအကျိုးပေးခြင်းနဲ့သွားအားရှိပါတယ်ဒီတော့နှစ်ပေါင်းတသိန်းလောက်ကိုမကြိုးမပေါ့မပြောင်းမကြအောင်ဖြစ်ကျင်နေတယ်ဒီတိလကုသိုလ်စေရနာတွေဒီဇက်တိုက်အကျိုးပေးအရှင်းအဝါကသိအကောင်းနေ။ဘာဖြစ်လို့ဖြစ်တဲ့အကျိုးမရလဲလို့မြင်တာဒီသီလကုသိုလ်မှာမမာနိဘာဝနာတွေကလည်းထုံမှန်ထားတယ်။ဝိပဿနာဘာဝနာတွေကလည်းထုံမှန်ထားတယ်။တမာနိမှာဆိုလို့ချင်းတမာနိရှိမှဘုရားဟောတဲ့ယုတ်ဘုရားဟောတဲ့နာမ်သိနိုင်တယ်။တမာနိရှိမှဘုရားဟောတဲ့ကြောင့်ကျိုးဆက်ပြိဿသမုပ္ပါဒ်သဘောတရားသိနိုင်တယ်။တမာနိရှိမှလည်းဘုရားဟောတဲ့ယုတ်နံကြောင့်ကျိုးသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာတွေကိုသိနိုင်ပါတယ်။ဒါကြောင့်ဒီတမာနိဘာဝနာလုံငန်းရတဲ့ကိုလည်းသူကစနစ်တကျဖြစ်တော်ခဲ့တယ်။ဝိပဿနာပိုင်းကြည့်လိုက်လို့ရှိရင်လည်းသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်သောဝိပဿနာဘာဝနာသမထဏီကိုစနစ်တကျသိကျမ်းခဲ့။ဒါရင်းလို့သိကျမ်းနေခြင်းဒီဥတော်အကြောင်းကြောင့်တည့်ရဲ့သူ့ရဲ့တိလကုသိုလ်စေရနာကိုတမာနိဘာဝနာဝိပဿနာဘာဝနာဆိုတဲ့အစဉ်တည်းအလုံးမြတ်နေတဲ့ကောင်းမှုကုသိုလ်တွေကခြံရံထားတယ်။ခြံရံထားလိုက်တဲ့အတွက်ကြောင့်သူ့ရဲ့တိလကုသိုလ်စေရနာဒီအကျိုးပေးတဲ့အချိန်မှာအလုံးအစဉ်တည်းမြင့်မြင့်အကျိုးမပေးဘူးလား။ပြေဘယ်လိုပြေလဲလူငင်းလို့ငင်းဆိုတဲ့ဒီကံတုခတွေကိုတသိချင်းနဲ့ကဘာတသိတိုင်းတိုင်းဇက်တဲ့အကျိုးပေးနေအဲဒီလိုတသိချင်းနဲ့ကဘာတသိတိုင်းတိုင်းဇက်တဲ့အကျိုးပေးလိုက်တဲ့အချိန်ခါမှာပေါ့လေလူမင်းစီစိတ်နာမင်းစီစိတ်စကြောရမင်းစီစိတ်ဆိုရတဲ့ကတော့အချိန်များစွာရရှိခဲ့ပါတယ်အဲဒီလိုရရှိတဲ့အချိန်ခါမှာဘဝရှင်နေတဲ့အချိန်ခါမှာသူ့မှာထူးခြားချက်သုံးခုရှိတယ်ဘာတွေလဲဒုရဘာနေတဲ့ပို့ပြီးတော့ယုတ်အစင်လှပါတယ်ဘုရားနေတဲ့ပို့ပြီးတော့ဈဉ်ဥစ္စာချမ်းသာကျွယ်ဝတယ်ဘုရားနေတဲ့ပို့ပြီးတော့အသိအလိမ္မာဉာဏ်ပညာကြီးမားတယ်စဉ်းစားကြည့်လားလောကမှာလူသားတွေရှားဖွေနေတဲ့ဒီသုံးခုကအဓိကမဟုတ်ဘူးလားပို့ပြီးရုပ်လာရမယ်ပို့ပြီးချမ်းသာရမယ်ပို့ပြီးတော့ဉာဏ်ပညာကြီးမားရမယ်ဒီသုံးခုကအဓိကရှားဖွေနေကြတယ်အဲဒီသုံးခုကဒီပါရမီကုသိုလ်ကံတွေက
ပင်နိုင်တဲ့စာအာရှိတယ်ဆိုရင်ဒီလိုတိလဥဆောင်နေတဲ့ဘာရမီကုသိုလ်ကံဒီကိုထူထောင်ဖို့မလိုဘူးလားတို့ကနေတယ်တန္တရာခီဆုံးအောင်လုပ်နိုင်တာတော့အကောင်းဆုံးပဲနော်တန္တရာခီမဆုံးကြနေဘူးဆိုလို့ရှိရင်ဒီလိုအကုတ်တိုက်တဲ့ကံလေးတွေကိုသတိတည်းပြအခုလိုအသိဉာဏ်ရှိတဲ့ဘဝမှာထူထောင်ထပ်တတ်ဖို့မလိုဘူးလားတို့ကဘာဖြစ်လို့သူကရောက်လျာဘဝမှာရောအစင်းနိုင်ရတယ်လေတိလစင်ကြင်နေတဲ့တော်ကောင်းမှန်ခဲ့ရင်ဘာဖြစ်တယ်ရုပ်အစင်းလှပါတယ်ကာယကံစင်ကြင်မှုရှိတယ်ဝစီကံစင်ကြင်မှုရှိတယ်မနောကံစင်ကြင်မှုရှိတယ်အဲဒီလိုစင်ကြင်နေတဲ့တော်ကောင်းကကာယကံနဲ့လည်းတော်ဘာကိုပြင်းမှမှုဆိုတာရှိသေးလားမရှိဘူးဝစီကံနဲ့လည်းတော်ဘာအပေါ်မှာပြင်းမှမှုဆိုတာရှိသလားမရှိဘူးမနောကံနဲ့လည်းတော်ဘာအပေါ်မှာပြင်းမှမှုဆိုတာရှိလားမရှိဘူးဖွင့်ဖွင့်လက်ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေအပြည့်ရှိနေတဲ့အတွက်သရဘအပေါ်မှာမကျေနပ်ချက်ဆိုတာလည်းရှိသေးလားမရှိဘူးသရဘတွေကိုယွန်ရှာမုန်းကြည့်တယ်ဆိုတဲ့စိတ်ဓာတ်တွေလည်းရှိသေးလားမရှိဘူးဒါကြောင့်သီလတော့သုခိတာသီလကြောင့်ချမ်းသာဒုက္ခချမ်းသာတဲ့ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းဆိုတဲ့ဒီဒုက္ခတွေရရှိစိတ်ဓာတ်တွေကဖြူစင်တန်ရှင်းခဲ့တဲ့အတွက်ဘဝတိုင်းဘဝတိုင်းမှာရုပ်အစင်းဒီအစင်းတည်းမြင်မှနေတဲ့ရုပ်အစင်းအင်းကဖြစ်ရပြန်တယ်အဲသီလတိဟုသောမြေပေါ်မှာသင်ကျင်နေတဲ့သီလတိဟုသောမြေပေါ်မှာယက်တည်ပြီးတော့ကြက်ကြက်ဆက်ပြုတ်လိုက်တဲ့ဒါနတကုသုံးလေးတစ်စုံပဲဖြစ်ခြင်းဖြစ်ပါစေ။ပန်းလေးတစ်ပွင့်ပဲဖြစ်ခြင်းဖြစ်ပါစေ။စီမီးလေးတစ်ရိုင်ပဲဖြစ်ခြင်းဖြစ်ပါစေ။ဒီဒါနကုသိုလ်ကံဒီသီလတိဟုသောမြေပေါ်မှာယက်တည်ပြီးကြက်ကြက်ဆက်ပြုတ်လိုက်တဲ့အတွက်ဒါနတော်ဘောဂဝါဆိုသည့်အတိုင်းကြီးစဉ်ဥစ္စာများပြားခြင်းဆိုတဲ့အကျိုးတရားကိုမပေးနိုင်ဘူးလား။ပေးနိုင်တယ်။အရှင်မြတ်တော်ကဆွနေဆွလောင်းတော်လောင်းလူခဲ့ဘုဒ္ဓအိန္ဒကနတ္တကြီးပေါ့နော်အိန္ဒကနတ္တရဲ့စွန့်အိမ်တွေဟာဩတစ္ဆေနေယူသနာအရာကိုဘုကနောချင်းဆက်ပြီးတော့လှူဒန်းခဲ့တယ်အင်ကုရနတ္တရဲ့အလှူဒါနတဲ့ပေါ်ပြီးအရှင်အနမြင့်နေတာမတွေ့ရဘူးလားတွေ့ရတယ်သာသနာတော်အတွင်းမှာသူကကြက်ကြက်တက်ပြုတ်ခဲ့တဲ့ဒါနဖြစ်ပါတယ်ဒါကြောင့်ဒီဒါနကုသိုလ်ကံစေတနာတွေကစင်ကြင်နေတဲ့သီလတိဟုသောမြေပေါ်မှာယက်တည်ပြီးကြက်ကြက်တက်ပြုတ်ခဲ့တယ်ဘုံညခေတ္တလို့ခေါ်ဆိုအပ်တဲ့ကောင်းမှုတည်းဟုသောမျိုးစဉ်ကိုကျင့်ကြံစင်ပြုရသက်တဲ့လေယံမြေကောင်းဖြစ်နေတဲ့သာသနာတော်အတွင်းမှလည်းကောင်းမှုကုသိုလ်ပြုခွင့်ရခဲ့တယ်ကျင့်ကြံစင်ပြုခွင့်ရခဲ့တယ်။အဲဒီကောင်းမှုကုသိုလ်ဒါနကုသိုလ်ကစိရိယတွေမှာအစေတအလွန်မြင့်မားနေတဲ့သမထဘာဝနာဝိပဿနာဘာဝနာဆိုတဲ့ကုသိုလ်တွေကဆင်ရန်ထားပြန်တယ်။ဆင်ရန်ထားတဲ့အတွက်ဒီဒါနကုသိုလ်ဟာလည်းအလွန်အစေတမြင့်နေတဲ့ဒါနကုသိုလ်တစ်ခုဖြစ်ရမြန်တယ်။အစဉ်တည်းမြင်မှနေတဲ့ဒါနကုသိုလ်ဖြစ်ခြင်းကြောင့်ရောက်လျက်ဘဝမှာသူတော်ဘာတွေပုံပြီးတော့ကြီးစဉ်ဥစ္စာချမ်းသာပြေဝရယ်နောက်တစ်ခုသူတော်ဘာတွေပုံပြီးတော့ဉာဏ်ပညာကြီးတယ်ဘာကြောင့်လဲသူစည်းမရှာဖွေခဲ့တဲ့ပညာမျိုးစိတ်လေးကိုပြန်ပြီးစဉ်းစားကြည့်ပါနော်ခန္ဓာအိမ်မှာယုတ်ကလအမှောင်လေးတွေနဲ့တိစောက်ထားတယ်30ဘုံအဖွဲ့စည်းမှန်သမျှယုတ်ကလအမှောင်လေးတွေနဲ့တိစောက်ထားတယ်အဲ့ဒီကလအမုံလေးတွေသည်ဒီနေ့အတွန်လို့ခေါ်ဆိုအပ်တဲ့အမှုမျိုးတဲ့အစာပေါင်းများစွာသိမယ်လို့ယူဆရတယ်။အဲ့ဒီကလအမုံတစ်ခုတစ်ခုအတွင်းမှာပတဝီအာဘောဒိသောဝါယောအစဉ်အနက်အယတာဩဇာစသည်ဖြင့်သဘောတရားလေးတွေ၈ခု၉ခု၁၀ခုစသည်ရှိကြပါရဲ့။ထိုသဘောတရားလေးတွေဖြစ်ပြီးတဲ့ချက်ချင်းချက်။ဒီသဘောတရားလေးတွေကမဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးနောက်လည်းမရှိဘူး။မရှိခြင်းတစ်ခုရောရဲ့အလဲကောင်းမှယာယီအခိုက်တံအပြင်သာဖြစ်ပေါ်လာတဲ့ဓမ္မသဘာဝပဲ။တစ္ဆေကံလို့ခေါ်ဆိုအပ်တဲ့အချိန်ကာလကိုအချိန်ကလေး9000ကျော်ခန့်ပုံကဲ့ရင်ဒီပုံတော့သာတက်တန်းရှိတဲ့ယာယီအဲဒီလောက်အထိလင်းလင်းမြန်မြန်ချင်းဖြစ်ပြနေတဲ့ဒီရုပ်သဘာဝတွေကိုထိုးထွင်းသိတယ်ဆိုတဲ့ဉာဏ်ဒီအစဉ်တည်းနေတဲ့ဉာဏ်မျိုးဟုတ်သလားမဟုတ်ပါဘူးအလုံးအစဉ်တည်းမြင်မှနေတဲ့ဉာဏ်ပါဒီနေ့ပုံပြီးမြင်တဲ့ဉာဏ်တွေကတော့ဘုရားရှင်ဟောထားတဲ့ဉာဏ်တရားတွေသတိတရားသိဒီနေ့သိမ့်ပါပညာကဘယ်လိုမှရှားဖွေစူးစမ်းလို့မရကြည့်တဲ့သဘောတရားကြီးဖြစ်ပါတယ်အဲ့ဒီဉာဏ်တရားတွေကိုလည်းစနစ်တကျတမ္မာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မထွတ်ပေါက်သိခဲ့တယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့ဉာဏ်ဒီအစဉ်တည်းနေနဲ့ဉာဏ်ပြောဟုတ်လားမဟုတ်ဘူးအလွန်ကြီးမားတဲ့ဉာဏ်ပညာပဲဒီလိုချင်းတစ်စင့်တက်လိုက်တော့ဒီရုပ်ဒီဉာဏ်တွေဒီဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားတွေကိုစနစ်တကျသိခဲ့တယ်အတိတ်မန္တရာဆက်ဆက်ဘဝတစ်ခုကပြုစုပြုထောင်ခဲ့တဲ့ဝိညာဏဥပဒံတိခါရကံအစရှိတဲ့အကြောင်းတရားတွေကြောင့်ဝိညာဉ်ရုပ်သဏ္ဍာန်ဖတ်တာဝိညာဉ်ခေါ်တဲ့အကျိုးယုတ်တရားဉာဏ်တရားတွေထင်ရှားဖြစ်နေတယ်အိသောဗမာထူထောင်နေတဲ့အကြောင်းတရားတွေကြောင့်လည်းနောက်အနာဂတ်မှာအကျိုးတရားဖြစ်မယ်။နောက်အနာဂတ်မှာဆက်လက်ထူထောင်မယ့်အကြောင်းတရားတွေကြောင့်လည်းနောက်ထပ်အနာဂတ်ဒီမှာဆက်လက်ပြီးအကျိုးတရားတွေဖြစ်မယ်ဆက်ပြီးဖြစ်။အတိတ်နာဂပိသောဗံကာလသုံးပါအတွင်းမှာအကြောင်းတရားအဆက်ဆက်အကျိုးတရားအဆက်ဆက်တွေကိုမာမာတိတိညာပညာဖြင့်ကိုယ်ရင်းမျက်မှောက်သိဖို့တည်တယ်။အဲ့ဒီအတိတ်ညာဟာလည်းလောကမှာအလွန်အစင်တက်မြင်မှနေတဲ့အတိတ်ညာတစ်ခုလို့မပြောနိုင်ဘူးလား။ပြောနိုင်ပါလေ။
အဲဒီနေ့နေတစ်ဆင့်တက်လိုက်ကြအခါဒီယုံနာကြောင့်ကြောင့်သင်္ခါရတရားတို့ရဲ့အနိစ္စအကျက်ဒုက္ခအကျက်အနတ္တအကျက်တွေကိုသင်္ခါရုမကဉာဏ်တို့တိုင်အောင်တမ္မာတိဋ္ဌိဉာဏ်ပညာဖြင့်ဝိပဿနာတမ္မာတိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မှထွန်းဖို့သိတယ်အလောအစင်တက်မြင်မှနေတဲ့ဉာဏ်ပညာတွေလို့မပြောနိုင်ဘူးလားပြောနိုင်တယ်အဲဒီလိုအစင်တက်မြင်မှနေတဲ့ဉာဏ်ပညာမျိုးစေ့ပါရမီမျိုးစေ့တွေကိုထူထောင်ခဲ့တဲ့အတွက်ထိုပါရမီမျိုးစေ့တွေချန်ချန်ထက်တဲ့ဒီသီလကုသိုလ်ကံစေတနာကအကျိုးပေးတဲ့ဘဝမှာဉာဏ်ပညာကြီးမားတဲ့သရကောင်းတူဖြစ်ရတယ်။ဘယ်ပုဂ္ဂိုလ်နဲ့ပဲရှင်းလိုက်ရှင်းလိုက်အသိအလိမ်မှာဉာဏ်ပညာတွေဟာအလွန်ကြီးမားတဲ့အလွန်ထက်မြက်တယ်။ဒါကြောင့်ဒကာကြီးနံပါတ်1ရုပ်လှခြင်းနဲ့ဆိုရင်နံပါတ်2ချမ်းသာကြွယ်ဝခြင်းနဲ့ဆိုရင်နံပါတ်3ဉာဏ်ပညာကြီးမားခြင်းနဲ့ဆိုရင်ဘာလို့ရမလဲ။သီလကုသိုလ်တွေကိုတကယ်လက်တွေ့ဖြစ်ခြင်းမှာသမာဓိကုသိုလ်တွေကိုတကယ်ထူထောင်မှာပညာဖြစ်ခြင်းတွေကိုတကယ်လက်တွေ့ခြင်းမှာသံအရှိတဲ့လောက်ဒါနကုသိုလ်တွေလည်းပြုပါအဲဒီလိုဒါနသီလသမထဝိပဿနာဘာဝနာလို့ခေါ်ဆိုအပ်တဲ့ဒီကောင်းမှုကုသိုလ်တွေကိုစုံစုံစစ်စစ်ဖြစ်ခြင်းကပ်မယ်ဆိုရင်ဘုရားနေတဲ့ပင်စသီလဓမ္မဒါနိယမထေတို့ကဲ့သို့ဘဝတိုင်းဘဝတိုင်းမှချမ်းသာဒုက္ခတွေအမျိုးမျိုးမရနိုင်ဘူးလားရနိုင်တယ်ကဲဒီပင်စသီလဓမ္မဒါနိယမထေကဦးဇင်းတို့မြတ်ရှင်လက်ထက်ရောက်လာပြီးအမျိုးကောင်းသားလေးတူလာဖြစ်တဲ့တောင်းတင်မိမနှစ်ပါးကရှိခင်ရင်ကျမှုအတိုင်းဝါဇုံကန်ဒီကလာအချိန်ရောက်တော့ယဟန်တော်တပါးဓမ္မပြည့်ဖြည့်ပြီးတော့ငါးပါးဒီလခံယူဆောက်တည်ကြခံယူဆောက်တည်တဲ့အချိန်ကမှဇာတဲ့တော့အတိအကျဖွင့်မထားပါဘူးသို့တော်လဲဘာဝကတို့မှပရတောဂေါတာခေါ်တဲ့သူတို့ဘာတို့ဓမ္မတရားနာကြွက်တစ္ဆာလေးပါးနဲ့စက်တယ်တရားနာကြွက်မရရင်မဖွင့်နိုင်ပါမရနိုင်ဘူးဆိုတဲ့ဒီဥပရိသကရှိပါတယ်ရှိတော့ဒီယဟန်တော်ကလည်းဝန်တရားသိနေဖြင့်ငါးပါးဒီလရှင်းမြင်ပြီးတဲ့အချိန်ခါမှာတစ္ဆာလေးပါးနဲ့စက်တဲ့တရားစကားများဆက်လက်ပြီးဟောကြားတော်မူတယ်လို့ယူဆရပါတယ်နော်။အဲဒီအချိန်ခါမှာဒီကလေးလေးကငါ့နဲ့သာအရွယ်ပဲရှိသေးတယ်။မိမနှစ်ပါးသီလစောင့်တည်နေတဲ့အချိန်ခါမှာအနန္တထိုင်ပြီးတော့နတ်ထောင်နေတယ်။နတ်ထောင်လိုက်တဲ့အချိန်ခါမှာငါးပါးသီလမိပါတွေစောင့်တည်တဲ့အတန်လေးကြက်လိုက်ကောဟိုးတသိန်းချင်းနဲ့ကဘာတသိန်းချက်ကမိမိစောင့်တည်ထားတဲ့ငါးပါးသီလဆက်ချင်းတော့ပြီးသတိရဝန်းလာလိုက်တာ။ဝန္တာရဲ့ပိဋိသောမနတတရားတွေသင်္ချာဖြစ်နေတော့သူရဟန်းတော်ကလည်းသမထကျင့်စဉ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့သစ္စာလေးပါးနဲ့တက်တဲ့တရားစကားတွေကိုအစဉ်တည်းဟောကြားပြတာသို့သောမှာတော်မူလိုက်တဲ့အတွက်ထိုတိုင်းအတွက်မှာပဲထိုကလေးကလည်းဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုသိပြနိုင်တဲ့အတွက်အရတ္တကိုပြီးသွားတယ်ငါးနဲ့သာအယမရတ္တမညာဘုညာအထိရရှိတဲ့ဆိုရင်ဒီလိုဉာဏ်ပညာမျိုးတွေအလွန်ကြီးကျယ်တဲ့ဉာဏ်ပညာမျိုးမဖြစ်နိုင်ဘူးလားဖြစ်ပါတယ်ဒါပါကြောင့်လေဘဝတစ်ခုမှာကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေရှိအောင်အထွတ်ထိပ်ဆုံးရောက်အောင်ဖြစ်ကျင်ခဲ့တယ်ဖြစ်ကျင်ခဲ့တဲ့အတွက်ဘာဖြစ်လဲသောအနဝဇံအနဝဇေနမိကာယကံမေနသမနာကတောအနဝဇေနဝစီကံမေနသမနာကတောအနဝဇေနမနောကံမေနသမနာကတောတိပဏိကေသတိဒုက္ခအနိကေသတိသောမနတဣဒဝဇတိကပတိအနဝဇဒုက္ခသောတို့အမျိုးကောင်းသာသည်အဟံဃာတိအနဝဇိနအပြစ်မရှိသောစင်ကြဲသောကာယကံမေနကာယကံနှင့်သမဏဂတောအပြစ်ဆုံးရသည့်အမိဖြစ်ရပေ၏အနဝဇိနဝစီကံမေနအပြစ်ကင်းသောစင်ကြဲတန်ရှင်သောဝစီကံနှင့်သမဏဂတောအပြစ်ဆုံးရသည့်အမိဖြစ်ရပေ၏အနဝဇိနမနောကံမေနအပြစ်ကင်းသောစင်ကြဲတန်ရှင်သောမနောကံနှင့်သမဏဂတောအပြစ်ဆုံးရသည့်အမိဖြစ်ရပေ၏ဤသည့်ဤသောလျင်စင်တင်တသကြံစည်စိတ်ကုခတိရှိသောစေတ္တောကြံစည်စေကုခတိရှိသောဒုက္ခခန္ဓာဒုက္ခကိုအတိကေစတိယရှိနိုင်ပေ၏သောမနတံနှစ်တဝံမြောက်ခြင်းသောမနတံတရားကိုအတိကေစတိယရှိနိုင်ပါပေ၏သဗ္ဗတိကြောင့်တရကကြီးဤကိတံဤကဲ့သို့သောခန္ဓာဒုက္ခမျိုးကိုအနဝဇာဒုက္ခအပြည့်ကင်းသောခန္ဓာဒုက္ခမျိုးဟု၍ဥစ္စတိခေါ်ဆိုအပ်ပါပေ၏နိလခန္ဓာမျိုးကိုတော့အနဝဇာဒုက္ခအပြည့်ကင်းရှင်းနေတဲ့ခန္ဓာဒုက္ခလို့ခေါ်တယ်ပေါင်းလိုက်တော့ခန္ဓာဒုက္ခဘယ်နှမျိုးလဲ၄မျိုးနံပါတ်1ကအထိဒုက္ခဒီဘဥစ္စာရှိတယ်လို့အာယုယုံပြီးဖြစ်ပေါ်လာရတဲ့ချမ်းသာဒုက္ခနံပါတ်2ကဘောဂဒုက္ခစဉ်စဉ်ရှားဖွင့်ထားတဲ့စဉ်စဉ်ဥစ္စာတွေကိုသုံးဆောင်ခံစားခြင်းကြောင့်ရရှိလာတဲ့ချမ်းသာဒုက္ခဒီစဉ်စဉ်ဥစ္စာတွေကိုလှူဒါန်းလိုက်ခြင်းကြောင့်ရရှိလာတဲ့ချမ်းသာဒုက္ခနံပါတ်3ကအာနအနယအာနနယဒုက္ခကျွေးမြင့်ခြင်းချင်းခြင်းကြောင့်ဖြစ်ပေါ်လာရတဲ့ချမ်းသာဒုက္ခနံပါတ်4ကအနဝဇဒုက္ခကာယကံစင်ကြဖို့ဝစီကံစင်ကြဖို့မနောကံစင်ကြဖို့ရှိခြင်းကြောင့်အပြည့်ကင်းရှင်းနေတဲ့အတွက်ဖြစ်ပေါ်လာရတဲ့ချမ်းသာဒုက္ခအဲဒီချမ်းသာဒုက္ခ၄မျိုးကို
မြတ်စွာဘုရားကဂါထာလေးနဲ့ဆက်ပြီးဟောတယ်နော်အာနအနယဒုက္ခညတဝါဒအတောအဋ္ဌိဒုက္ခံပရာဝုံစံဘောဂဒုက္ခမေသောတတောပညာယောတတောပညာဝိပတတိအာနနယဒုက္ခံကျွေးမြင့်ကင်းရှင်းခြင်းသန္တာဒုက္ခကိုညတဝါဒသိရှိကြသည်ဖြစ်ဖြင့်အထောထောဖြင့်ပရံတဘသောအဋ္ဌိဒုက္ခဈိဝဥစ္စာရှိခြင်းဟုခေါ်ဆိုအပ်တဲ့အဋ္ဌိဒုက္ခကိုလည်းပဲညတဝါဒသိရှိသည်ဖြစ်ဖြင့်ဘုံစံရှင်းစေဥစ္စာတော်ကိုသုံးဆောင်ခံစားခြင်းကြောင့်ဖြစ်ပေါ်၍လာရသောဘောဂဒုက္ခဘောဂဒုက္ခကိုလည်းပဲညတဝါဒသိရှိသည်ဖြစ်ဖြင့်မေဇောထုကဲ့သို့သိနေတဲ့တတဝါသည်တရထွတ်တဲ့အလုံးပညာဝိပဿနာပညာဖြင့်ပညာပညာရဝိပဿနာဉာဏ်ပညာဖြင့်ဝိပဿတိရှုပါသုံးသပ်၍နေလေ၏ဝိမနာမနောဇဏတိဥဘောဘဥဘောဘကေတုမေတ္တောအနဝဇ္ဇဒုက္ခတိတံကလနကတိသောလတိဝိမနာမနောဝိပဿနာဉာဏ်ဖြင့်ရှုပါသုံးသပ်ကြ၏ရှိသောဥပ္ပဝါကိနှစ်ဖက်သောအဖို့အဆုတို့ကိုသူမိဓာတ်တော်ကောင်းသောဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်သည်ဇာနာတိသိရှိရလေ၏။ချမ်းသာဒုက္ခလေးမျိုးကိုမြတ်စွာဘုရားကနှစ်ပုံပုံလိုက်တယ်။ကျွင်းကြီးကင်းချင်းဆိုတဲ့ချမ်းသာဒုက္ခတစ်ခု၊ဇီဝဥစ္စာရှိခြင်းဆိုတဲ့အဋ္ဌိဒုက္ခချမ်းသာဒုက္ခတစ်ခု၊ဒီစဉ်ဥစ္စာတွေကိုသုံးဆောင်ခံစားခြင်းကောင်းမှုကိုသူပြုခြင်းဆိုတဲ့ချမ်းသာဒုက္ခတစ်ခု။အဲ့ဒီချမ်းသာသုံးခုကတစ်ဖက်။နောက်ချမ်းသာတစ်ခုကတော့ဘာဖြစ်တယ်လဲ။စင်ကြယ်အနဝဇဒုက္ခတဲ့နော်အပြစ်မရှိခြင်းဆိုတဲ့ကာယကစင်ကြယ်မှုဝစီကစင်ကြယ်မှုမသနောကစင်ကြယ်မှုရှင်ခြင်းလို့ခေါ်ဆိုရတဲ့အနဝဇဒုက္ခဒီအနဝဇဒုက္ခကတစ်ဖက်အဲ့ဒီဒုက္ခအဖို့နှစ်စုကိုနှိုင်းရှင်ပြီးတော့ဝိပဿနာဉာဏ်နဲ့ရှုကြည့်တယ်ဝိပဿနာဉာဏ်နဲ့ရှုတယ်ဆိုတော့ဒီထဲမှာဒီအစဉ်အတိဝိပဿနာရှုတဲ့ပုဂ္ဂိုလ်တွေပါကောင်းပါပါလိမ့်နော်ဝိပဿနာဉာဏ်နဲ့ရှုလိုက်တဲ့အချိန်ခါမှာမိမိရဲ့အနဝဇဒုက္ခကခေါဏကပြောခဲ့တဲ့အတိုင်းပဲကာယကံဉာဏ်ကစင်ကြယ်တယ်ဝစီကံဉာဏ်စင်ကြယ်တယ်မနောကံဉာဏ်စင်ကြယ်တယ်ဆိုတာကဒီကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုဆိုတဲ့သီလကောသမာဓိဘာဝနာဝိပဿနာဘာဝနာတွေနဲ့ထုံမှန်ထမှပုံပြီးတော့အစဉ်နဲ့မြင့်မြင့်စင်ကြယ်တဲ့သဘောရှိအဲဒီလိုအစဉ်နဲ့မြင့်မှပြီးတော့စင်ကြယ်နေတဲ့အပြစ်ကင်းရှင်းနေတဲ့ဒီကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုဆိုတဲ့ဒီဒုက္ခဒီအဲဒီဒုက္ခတွေကိုဝိပဿနာဉာဏ်နဲ့ပြန်ပြီးတော့ရှုလိုက်တဲ့အချိန်ကမှဒီအနဝဇဒုက္ခခေါ်တဲ့အပြစ်ကင်းရှင်းနေတဲ့ခန္ဓာဒုက္ခကပို့ပြီးတော့အဆင့်မြင့်နေတာတွေ့ရတယ်။ဘယ်လိုတွေ့လဲ။ရွေးမြင့်ကင်းရှင်းခြင်းဆိုတဲ့ဘဝအဲ့ဒီဘဝမှာတည်တည်နေတဲ့ယုတ်ဒိဏ္ဏနေသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုတ်တန်းတည်ပြီးတော့ဝိပဿနာရှုတယ်။ဇီဝဥစ္စာရှိနေခြင်းရဲ့ဇီဝဥစ္စာရှိခြင်းဆိုတဲ့ဘဝအဲ့ဒီဘဝမှာတည်တည်တဲ့ယုတ်ဒိဏ္ဏနေသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုတ်တန်းတည်ပြီးတော့ဝိပဿနာရှုကြည့်။အဲ့ဒီရှင်းတဲ့ဥစ္စာတွေကိုလည်းဓာတိပတ်ဆက်ကြည့်အလုံးကလအမှုန်နေပဲ။အရင်ကယုတ်ကလအမှောင်လေးတွေတက်ခွက်လိုက်ရင်ဥတုခေါ်တဲ့တိဇောတ္တရဲ့အစည်းပွားဖြစ်တယ်။ယုတ်ကလတစ်ခုမှရှိတဲ့တိဇောတ္တကြောင့်နောက်ထပ်ဆင်ခဲဖြစ်ပေါ်နေရတဲ့ဥရဇယုတ်ဖြစ်တယ်။အဲ့ဒီဥရဇယုတ်လို့ခေါ်ဆိုအပ်တဲ့ဒီကြီးစဉ်ဥစ္စာတွေကိုလည်းယုတ်ရည်တွေကိုတက်ခွက်ပြီးပရမတ်သူစိတ်အောင်တက်ခွက်ပြီးတော့အဲ့ယုတ်ရည်တွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်းတင်းပြီးတော့ဝိပဿနာရှု။မိမိသုံးဆောင်ရတဲ့ဘောကဒုက္ခဘောကဒုက္ခဘောကဒုက္ခခေါ်တဲ့သုံးဆောင်ခံစားနေတဲ့အချင်းကမှဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးယုတ်တရားနတ်တရားဒီကိုသိသိတယ်။သိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်းတင်ပြီးတော့ပဲဝိပဿနာရှုတယ်။မိမိသုံးဆောင်နေတဲ့ဒီစည်းစိမ်လို့ခေါ်ဆိုရတဲ့ဥဒ္ဒစာယုတ်တိကိုလည်းသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်းတင်ပြီးတော့ဝိပဿနာရှု။အဲဒီလိုဝိပဿနာရှုတာကတစ်ဖက်။အဲဒီလိုဝိပဿနာဉာဏ်နဲ့လက်မြင်ရှုလိုက်တဲ့အချင်းကမှနောက်ထပ်တစ်ခုဖြစ်နေတယ်။အနတ္တဝဇဒုက္ခခေါ်တဲ့ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေရှိအောင်မိမိကကြိုးစားခဲ့မိမိရဲ့သီလစင်ကြယ်မှုမှာသမာဓိဘာဝနာတွေထုံမှန်ထားတယ်ဝိပဿနာဘာဝနာတွေကထုံမှန်ထားတယ်အဲ့ဒီထုံမှန်ထားတဲ့အတွက်အလုံးအစင်တတ်မြင့်ပြီးစင်ကြယ်နေတဲ့ကာယကစင်ကြယ်မှုဝစီကစင်ကြယ်မှုမနောကစင်ကြယ်မှုခေါ်တဲ့သီလကုသိုလ်စေရနာအဲ့ဒီကုသိုလ်စေရနာတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုကြည့်တယ်ရှုကြည့်လိုက်တဲ့အချိန်ခါကျတော့ဘယ်ဒုက္ခကအစင်တတ်မြင့်လဲဆိုတော့အနဝဇဒုက္ခတေတံကလနဂတိသောလတိဧတံဤဒုက္ခသုံးမျိုးသည်အနဝဇ္ဇဒုက္ခတအနဝဇ္ဇဒုက္ခဤကလံတော်လာတိ16စိတ်39တော်ဖြလည်းပဲနေခတိအဖို့မထိုက်ကြပေဘုနာအဋ္ဌိဒုက္ခဘောဂဒုက္ခအာနန္ဒယဒုက္ခလို့ခေါ်ဆိုအပ်တဲ့ဒုက္ခသုံးမျိုးကတော့အနဝဇ္ဇဒုက္ခနဲ့နှိုင်းတာနှိုင်းဆန်ကြည့်လိုက်တဲ့အချိန်ခါမှာ
And now was that look at what the said Chelsea say, the Zayda, Mabido, Bafilule. Give up one another. Mimi, Jinne, Ozani, Jabulu, Yaki, Jabu Yaki, and Jinkama Chanda, Duka, Lady, Duka, Lady, Belonging at Saint Amir. Belonging Boarding was then a joke in it, so ah, she did. No, Dalit Jan Yakiva. Not a good, not a good Duka. Not a good Boga Duka. Mimi, a good, go and see them, you see, go Jabulu Yare, you see, go Sabuja, don't go Abuja. Those are like in you without young girl, any those are like any, say, say, and I think Belonging at Saint Amir, what a good joke in it, so ah, she did. ยังที่บอกนะแต่บอกกับทุกข์เนี่ยสอนอ่ะเอ๊ะไอ้มันจะทํายังไงก็ไม่รู้ตัวอยู่ได้มั้ยซะเนี่ยแต่นะกุฏโตจ้องน่ะอสิ้นเนี่ยบัวนี่เนี่ยยาก้องยัดให้เนี่ยแต่ทีละนี้ผู้ก็มีประมาณยัดดีๆเจ็ดเสร็จจ้วงมายัดให้น่ะบานอกจากอนัตเนี่ยทุกข์ง่ำมาจ้วงไม่ရှိผู้หรอกเปลี่ยนพี่แล้วสิ้นซะไล่จะวันตาไอ้วันตาผู้นี่ก็ก็บลาอสิ้นน่ะเนี่ยบัวก็ขึ้นสิ้นใจนะขึ้นสิ้นเนี่ยสอนอ่ะเล็กพี่แล้วไม่ရှ
ြခဲ့တယ်မနောကနေသင်ကြခဲ့တယ်ဘာဖြစ်လို့လဲသီလကျင့်နေတယ်သမာဓိကျင့်နေတယ်ပညာကျင့်နေတယ်ကိုတကယ်လက်တွေ့သူမျိုးစင်စင်ဖြစ်ကျင်ခဲ့တယ်ဖြစ်ကျင်ခဲ့လိုက်တဲ့အတွက်ဒီသင်ကျင်မှုကာယကသင်ကျင်မှုဝိသေကသင်ကျင်မှုမနောကသင်ကျင်မှုတွေကတော့သန္တရာခီးတယောက်မှသန္တရာခီးတစ်လျှောက်မှဘဝတခုပြီးတခုအစဉ်တည်းမြင်ပါတဲ့ဘဝတွေကိုလက်တည်းဖြစ်စေနိုင်တဲ့သွားရည်မရှိဘူးလားရှိတယ်နောက်ဆုံး